ဒီနေ့သာသနာတော်နဲ့2056ခုနှစ်မြန်မာနဲ့2306ရာ86ခုနှစ်တပေါင်းလာဇန်7ရက်ခရစ်နှစ်2026ခုနှစ်မတ်လ26ရက်ကြာသာပတိနေ့ညနေ6နာရီနဲ့5မိနစ်အချိန်ခါမှာသတိပဋ္ဌာန်သင်္นานကိုစတင်ပါတယ်သတိပဋ္ဌာန်သင်္นานမှာစတင်ကမှသတိပဋ္ဌာန်သင်္นานရဲ့အကျင့်ဥဒေသကိုနိဒာနေတကွာ ပါဠိမြတ်မြတ်နဘာသာဖြင့်ရွတ်ဖတ်ပူဇော်ပေးပါမယ်။တဏ္ဍသူတဏ္ဍသားများကဖျာရှင်ကိုရောမြတ်ကြီးသရီပဒံတုတ်ဒေသနာတော်ကိုဟောကြားတော်မူပုံအာယုံယူပြီးတော့နာကြားကြပါ။ဗန္ဒီကတ္တပအရှင်ဘုရားကတ္တပတပည့်တော်အာနန္ဒာသည်ဤကဲ့သို့မြတ်စွာဘုရားထံတော်ဘာမှနာကြားကြရပါသည်ဖျာမှတ်သားကြရပါသည်ဖျာ။ အခါရဘာနေမြတ်စွာဘုရားတိကံကုရုဒိုင်ကမသဒ္ဓမ္မနိဂုံး၌ရံပေါင်းတို့နေတကွာဣရိယာပဒံမြတ်တာရှင်ပြုံးလို့တရင်သုံးတော်မူခဲ့ပါ၏။ဒုက္ခနေမြတ်စွာဘုရားကရံပေါင်းတို့ကိုဘိကဝေခြေသားယံတို့ဟူ၍အမိန့်ရှိလို့တည်စေတော်မူလိုက်ပြီးဒုက္ခနေရံပေါင်းတို့ကမြတ်စွာဘုရားကိုပရန္တိရှင်ဘုရားဟူ၍သကရုံပြန်ကြလို့လျှောက်ထားကြလေကုန်၏။ဒုက္ခနေမြတ်စွာဘုရားက ရန်ပေါင်းတို့ကိုဧကာယနောအယံဘိကဝေမေကောအစရည်သောမာတတိပဋ္ဌာန်သုတ်တံဒေသနာတော်ကြီးကိုစတင်ကဟောကြားတော်မူခဲ့ပါ၏။ဧကာယနောအယံဘိကဝေမေကောတတ္တနာဝိသုဒ္ဓိယဒောကပရိဒေဝါနန္တမတေကမာယဒုက္ခဒေါမနသာနံအထင်ကမာယညာယတ္တအဓိကမာယနိဗ္ဗာနတ္တသစ္စေကရိယာယ ဒိဋ္ဌံသဒ္ဒါရောတတိပဋ္ဌာနာကတမေသဒ္ဒါရောဣဒာဘိကဝေဘိက္ခုကာယေကာယ ानु ပတ်တိဝိရတ္တိအာတာပိသမ္ပဇာနောတတိမာဝိနေယလောကေဘိဇာဒေါမနတံဝေရဏသူဝေရဏ ानु ပတ်တိဝိရတ္တိအာတာပိသမ္ပဇာနောတတိမာဝိနေယလောကေဘိဇာဒေါမနတံစိတ္တေစိတ္တ ानु ပတ်တိဝိဟရတ္တိအာတာပိသမ္ပဇာနောတတိမာဝိနေယလောကေဘိဇာဒေါမနတံ ဓမ္မေတု ဓမ္မာနုပတိဝိဟရတိအာတာပိသမ္ပဇာနောတတိမာဝိနေယလောကေပိစ္ဆာဒေါမနတံယံတို့ဤလံကိတိတတဝါတို့ဤစိတ်စင်ကြယဆိုရင်ပူပန်ခြင်းကိုကြွေးခြင်းတို့ကိုလွန်မြောက်ယံကိုစင်ရဲ့စိတ်စင်ရဲ့တို့ချုပ်ခြင်းယံအရိယာမေကိုယယံနိဗ္ဗာန်ကိုမျက်မှောက်ပြုယံတကြောင်ဒီသောခီလံဖြစ်ပေ၏။ ယံဒီခီလံကဣတိတိပဋ္ဌံတရား၄ပါးတို့ပင်ဒီအဘယ်၄ပါးတို့နိဟုမူယဟန်တို့ဤသာသနာတော်၌ယံဒီပြင်းစွာထုသောလုံလာရှိသည်ဖြစ်၍ဒါပိစေညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောကနိုင်အဘိဇာဒေါမနတကိုပဲဖြောက်၍ရုပ်အပေါင်း၌ရုပ်ပေါင်းကိုအကျဉ်းချင်းရှုလဲရှိသည်ဖြစ်၍နေ၏။ပြင်းစွာအထုသောလုံလာရှိသည်ဖြစ်၍ ဒံပိစေညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောကနိုင်အဘိဇာဒေါမနတကိုပဲဖြောက်၍ဝေရဏတို့၌ဝေရဏတို့ကိုအကျဉ်းချင်းရှုလဲရှိသည်ဖြစ်၍နေ၏။ပြင်းစွာအထုသောလုံလာရှိသည်ဖြစ်၍ဒံပိစေညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောကနိုင်အဘိဇာဒေါမနတကိုပဲဖြောက်၍စိတ်၌စိတ်ကိုအကျဉ်းချင်းရှုလဲရှိသည်ဖြစ်၍နေ၏။ ရင်စွာအထုသောလုံလာရှိသည်ဖြစ်၍ဒံပိစေညာရှိသည်ဖြစ်၍တတိရှိသည်ဖြစ်၍လောကနိုင်အဘိဇာဒေါမနတကိုပဲဖြောက်၍သဘောတရားတို့၌သဘောတရားတို့ကိုအကျဉ်းချင်းရှုလဲရှိသည်ဖြစ်၍နေ၏။သာဓုသာဓုသာဓုပါဗျာ ပြီးခဲ့တဲ့အပတ်တုန်းကတော့အာယရဏအကျမ်းပြင်းတော့ပြီးသွားပါပြီ။အကျမ်းပြင်းပြီးတော့ဒီအာယရဏ6ပါးအတွင်းအာယရဏ6ပါးရဲ့အပြင်အာယရဏ6ပါးရဲ့ဝိပဿနာရှုတဲ့ပုဂ္ဂိုလ်များအတွက်ကိုနည်းနည်းလေးချက်ထွင်းပြီးတော့အဲ့ဒါဒီဒီဘက်တော့ပြောပြပေးပါမယ်။
ဒါတော့ပထမတန်ရုပ်ရှင်7ပါးလေးကိုအရင်နည်းနည်းလေးပြန်ဟောအဲ့ဒါပဲဖတ်တာပေါ့เนาะတန်ရုပ်ရှင်7ပါးကြောင်းလေးနည်းနည်းပြီးတော့ပြောမှာဖြစ်တဲ့အတွက်ဒါလေးအဲထပ်ပြီးတော့လည်းမှတ်မိအောင်ဒီတန်ရုပ်ရှင်ဟူသည်ဆိုတာလေးကနေထပ်ပြီးတော့ဖတ်ပြပါအောင်မြာဒီနေရာလေးကနေတန်ရုပ်ရှင်ဟူသည်ဆိုတာဘက်ကလေးဒီဆောင်းပုဒ်ကလေးပါပါဝယ် တန်ရောစဉ်ဟူသည်တတဝါတို့ကိုထိုးထိုးဘုံဘဝမှမလွတ်ရအောင်ကြိုးဖြင့်ချီနောင်တကဲ့သို့ချီနောင်တတ်သောတရားကိုတန်ရောစဉ်ဟုခေါ်သည်မိယာဖြစ်ရာပုဂ္ဂိုလ်ကိုမလွတ်မြောက်နိုင်အောင်ဝစီရဲ၌ချီနောင်တတ်သောတရားများဟုဆိုလိုသည်မိမိကိန်းရာတတဝါကိုထိုးထိုးဘုံမှ မလွတ်ရအောင်ချီနောင်တမှုကြိုးနယ်ပြုမှတ်စုတန်ရုပ်စဉ်ဟုတ်ပြီဒါလေးကလွတ်ကျထနိုင်ကောင်းပါတယ်ဒါတန်ရုပ်စဉ်ရဲ့အဲ့ဒါအဓိပ္ပာယ်ပဲเนาะဦးဇင်းတို့တမန်တိတာကတန်ရုပ်စဉ်ကနှောင်ဖွဲ့တယ်ပဲတည်တယ်ဒါတော့ဒီနေရာမှာတန်ရုပ်စဉ်ဆိုတဲ့သဘောကကိုကနေပြီးတော့တန်ရုပ်စဉ်တကူဖြစ်ရင်အဲ့ဒီတန်ရုပ်စဉ်ကကြိုးလို့ကိုရဲ့မဖြတ်နိုင်သောမပယ်ဖြောင့်နိုင
ကိုမဖြောင်းနိုင်တာကအာယုံဒီအာယုံတစ်ခုပုံကသွားပြီးတော့ဆွဲနေတာအဲ့တော့အဲ့ဆွဲတဲ့အတွက်ပဲတဲ့တတ္တဝါတွေကအဲ့ဒီဘုံတွေထဲကနေမလွတ်ရတော့ဘူးတန်ရုပ်စင်ကနေပြီးတော့မှဒီတတ္တဝါနဲ့တွဲပြီးတော့ခြိထားလိုက်တဲ့သဘောဖြစ်နေတယ်ဒါတော့တတ္တဝါကဒီမှာသူ့အတိတ်ပဲကမိယာပုဂ္ဂိုလ်ကိုဆိုတာလေးကအဲ့ဒါလေးနားလဲရမယ်တန်ရုပ်စင်ကရှိတာကတတ္တဝါအတိအသီးမှမရှိဘူးလားရှိပါတယ်ခင်ဗျာအဲရှိတယ်နော်တယောက်နဲ့တယောက်မတူဘူးအထူပါမတူဘူးပေါ့ရှိတာတော့တူတယ်နော်ဘလောက်အထိဘယ်ဟာတွေကလွန်ခဲ့တယ်လဲဆိုတာကြတော့တို့ရဲ့အကျင့်စရဲ့ဝါသနာတွေနေလဲဆိုင်တယ်အဲ့ဒါတော့တယောက်နဲ့တယောက်တန်ရုပ်စင်ဖြစ်ပုံချင်းမတူဘူးအထူပါမတူဘူးအပြင်းအပြော့မတူဘူးပေါ့နော်ဒါတော့တေချာတာကတော့မပေရသေးတဲ့ပုဂ္ဂိုလ်မှန်သမျှတတ္တဝါတိုင်းမှာတန်ရုပ်စင်ရှိတယ်ရှိတော့အဲ့ဒီတန်ရုပ်စင်ကကိုယ်ကိုဂုက္ခထိစီထားသလိုပဲဒါကြောင့်မလို့မိမိမိယာပုဂ္ဂိုလ်ကိုဆိုတော့တစ်ပင်နေမှာတွေ့ဘူးတော့မဟုတ်လားညောင်ပင်တို့ဘာလို့ဆိုလို့ရှိရင်သူများပင်မှာကွာကြားနေပြန်ပေါက်တာလေနော်ပေါက်တဲ့ခါကျအဲ့ဒီပင်ကိုအမိပြူအဲ့ဒီပင်ကထွက်တဲ့အရေကိုတောက်ပြီးတော့မှအရေသူကအသက်ရှင်နေတာနော်ကြီးပေါင်းပင်တို့ဘာလို့လဲရှိတယ်အဲ့ဒီလိုမျိုးပဲသူကမိမိမိယာဆိုတာကအဲ့ဒီပုဂ္ဂိုလ်မှာသွားပြီးတော့အမိပြူနေတာဒီယုတ်ဒီနာမှာအမိပြူနေတာအမိပြူတော့အဲ့ဒီပုဂ္ဂိုလ်နဲ့နော်ဒီဘဝတန်တရားနဲ့မလွတ်အောင်သူကအဲ့တန်ရုပ်စင်ကနေချီနှောင်တဲ့သဘောเนาะကြိုးချီသလိုပဲကျွေးနွားတွေဆင်းတွေကိုတိုင်ငုံနဲ့ဒရဝါနဲ့ကြားမှာတန်ကြိုးကြီးရှိတယ်ကြိုးရှိမယ်အဲ့ဒီကြိုးကတန်ရုပ်စင်ပဲအဲ့ဒီတော့အဲ့ဒါတော့အဲ့ဒီအာယုံတစ်ခုကိုမိမိကမဖြတ်နိုင်လို့ရှိရင်မပယ်နိုင်ရင်မဖြောက်နိုင်ရင်အဲ့ဒီအာယုံနဲ့မိမိနဲ့အမြဲတမ်းတွယ်မိရသားဖြစ်နေတယ်တွင်မိတယ်ဆိုတဲ့ခါကျတော့အမြဲတမ်းအရာကြီးစိတ်ထဲမှာပေါ်မနေဘူးလားပေါ်နေပါလေခင်ဗျာပေါ်တယ်ကောင်းတာလည်းဖြစ်ခြင်းဖြစ်မဲ့မကောင်းတာလည်းဖြစ်ခြင်းဖြစ်မဲ့အာယုံကကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေမိမိကမဖြောက်နိုင်ရင်အဲ့ဒါကနော်တရားစင်လို့ခေါ်တယ်အာယုံကိုဖြောက်ဖို့ခက်တာဒီနေ့အာယုံပေါ်မှာသွားပြီးတော့မဖြောက်နိုင်တော့အဲ့ဒီပေါ်မှာကအခုဟောရင်းဖြစ်နေတာပေါ့နော်အာယုံကိုနေဆစ်သွဲပြီးသားဖြစ်နေတော့ဘလော့ကောင်းလဲဒီတန်ရုပ်စင် online ဖြစ်နေတာ online ဖြစ်နေတော့เนาะလူတွေက online ပေါ်ရောက်နေမိရဲ့စိတ်မနေဘူးလားစိတ်နေပါလေခင်ဗျာစိတ်နေတာဒီလူကဒါသူကဒါ line ပေါ်မှာရှိတယ်လို့အဓိပ္ပာယ်ရှိတယ်ဒါတော့တန်ရုပ်စင်အဲ့ဒီတန်ရုပ်စင်ကမိမိအာယုံနဲ့ကမဖြောင့်နိုင်သေး၍အဲ့ဒီတန်ရုပ်စင်ကဒါ signal ပြထားတယ်အဲ့ဒီလူကအဲ့ဒီအာယုံနဲ့တွဲနေတယ်တဲ့เนาะတွဲနေတယ်တဲ့စိတ်ထဲကဖြောင့်မရဘူးဒါတော့အဲ့ဒါတော့ဘာဖြစ်လာလဲဆိုရင်မိမိနဲ့ဒီအာယုံနဲ့ကတော်ဘာခေါမလဲဆိုတွယ်ပြီးသားခြီးပြီးသားဖြစ်နေတယ်တွယ်ပြီးသားခြီးပြီးသားနှောင်ပြီးသားလူကတခြားတစ်ခုကိုလှုပ်ချင်လှုပ်မယ်နော်စိတ်ကအဲ့ဒီမှာရောက်နေတယ်အဲ့ဒါတန်ရုပ်စင်ပဲဒါတော့အဲ့ဒါဟာကိုကကြိုက်လို့သဘောကျလို့နှက်တဲ့လို့တွယ်တာမိတာလည်းရှိသလိုမကြိုက်လို့သဘောမကျလို့မုံလုံးလို့နာကြီးလုံးလို့တခါတည်းတွေ့ရင်တတ်ချင်မလောက်အောင်မုံလုံးလို့ကိုအာယုံနဲ့ကဖြောက်မရတာလည်းရှိတယ်ဒါတော့ကြိုက်ချင်းကြောင့်လဲသဘောကြချင်းကြောင့်လဲတွေ့တယ်သဘောမကြချင်းကြောင့်လဲတွေ့တယ်တောင်းစင်တွေ့ကြတယ်န
no, Sam Yoshi that do jaw. Eddie Hari, a chound the Hari bed, that Kumo to Kuma ladre. Edo Eddie thousand seva go, Paji Ozovia, no, 1 to 10 bar, not thousand seva, so we don't. Mafia. Tanyozin seva, number ti, Kama raga, tanyozi, Kamago, Witurogo, Taya Tang Tam who. Number ni, Bawa raga, tanyozi, Kama, Rupa, Arupa hudo, Bawa do night, Taswe mu. Number to, Petika tanyozi, Sixo mu, Sapia mu, Mondi mu, Pepia se lo mu. Number li, Mana tanyozi, Mimi gogo, Kaumia tayui, Dudabani, Nine piang mu, Tang loa mu, Tin chi mu. Number nga, Dati tanyozi, Nagao, Lipiagao, Winyangao Shidi, Tuo Gaundi, Mati Mapiape, Mieti Nedi Huye Lagao, Tuo Gaundi, Tilin Piape, Piacedadi Huye Lagao, Timmy Yuzamu. Namachao, we see Kesa Tanyozi, Jerena Doma Nai, Yoma Mu. Namako, Dilabada, Paramata Tanyozi, Noa Kwe Sadi Doi. Le Jingo, Pulin, Chanda Gonzadi, Wissiema, Kamyaudi, who you saw Jim, Namashi, Eda Tanyozi, Tudaba Gonzadi go, Manalo Mu, Namako, Mysteria Tanyozi, Go by Gissi, Gonjadi Mugo, Tudaba, Maya Zelo Mu, Goni Sasado, Durogo, Tudabani, Masadwe Zelo Mu, Window Mu. The medicine, a ways out than your sin, young and no e, the bomb mango, the team move, and where mago team move. The bomb and the babble? Say, Baba, yeah. Say, well, no. The camaraga than your sins are a camago with today. I young Abane, but the bureau. Taya down dada, nedeta, no. Taga, the camagone, but the day. Dutiya jara bhava ne badida no taro kama bhava kama de set bo rupa bhava rupa se jao bo arupa bhava arupa le bo alon bang 30 bo taro ai 30 bo dobo bo ko twet da tat me net de da dan yo sin myo naw pi lo patika dan yo sin sait so sait pye mu mong de mu taro di ma chi lai le di ha ri ya darwa ri ma da ri ya shi ni ja da be no alon ga do tho ဟို လွန် ခဲ တာ ਨੇ မ လွန် ခဲ တာ ပဲ ကွာ တယ် ထင် ပေါ် တာ ਨੇ မ ထင် ပေါ် တာ ပဲ ကွာ တယ် အ မြဲ တမ်း ဒါ တွေ က မ ပေး ရ သေး သည် မြတ် သူ တို့ ရှိ နေ တယ် ဒါ တော့ သရဝရိ မှာ ကန် အခု ဆို ပရိ က သာယ ဇင်း စိတ် ဆို စိတ် မြတ် စိတ် ဆို တာ စိတ် ပြစ် တာ စိတ် ညစ် တာ မုန်တိ တာ ဒါ မျိုး တွေ လည်း မ ရှိ ဘူး လား ဗျာ ရှိ ပါ တယ် ဗျာ ရှိ တယ် မာန သာယ ဇင်း ဒါ တော့ ပြော မနေ နဲ့ တော့ ဟလာ ကို က တာ ပြီ ဆို မာန ဖြစ် ကြ တာ ပဲ နော် အဲ ဒါ တော့ အဲ့ဒီ မှာ ဒီ ဟို အရိယ တွေ မှာ လည်း နေ သောတာပန် သကရာဂ အနာဂံ တို့ ဟာ มานะไม่เปยได้ปูเนาะมานะไม่เปยได้တော့သူတို့လည်းရှိတယ်เนาะဒါတော့တချို့ပြောတာငါတို့ကมานะမရှိပါဘူးねเปยဟုတ်မလဲมานะပြောင်းသွားတာကအရဟန္တာမှာအကုန်သွားတာအနာဂတ်ရှိတယ်ဒါတော့ကံဘုဒ္ဓဇင်ရဲ့มานะเนี่ยเนาะอริยะရဲ့มานะဘယ်လိုกွာတယ်လဲလို့ဆိုရင်ဘုဒ္ဓဇင်มานะကြတော့သူမကောင်းတဲ့ဘက်ကเนาะမရှိတာရှိတာသူတပားတွေကို เนาะရှိဖြစ်တာအရိယာဖြစ်သွားတဲ့ခါကျတော့သူတို့ဘာလဲဆိုရင်ယာထာဝမာနလို့ခေါ်တယ်ပါဠိလိုတော့ပေါ့เนาะယာထာဝမာနဆိုတာကတော့ကိုကသူတို့တကယ်အရှိဖြစ်ခါကျမှာဥပမာထားပါတော့เนาะဟောသူတရားတစ်ခုကိုသိလိုက်တယ်ဆိုကြပါစို့ဩငါဒီတရားလေးကိုငါတတိလေးကောင်းကောင်းသမာဓိလေးကောင်းကောင်းနဲ့ငါသိလိုက်ပါဘောလားเนาะငါခက်ထက်ထက်မြင့်မြင့်ကလေးသိလိုက်ပါဘောလားလို့ အဲ့ဒါလိုလေးဖြစ်သွားရင်အဲ့ဒါမာနာတဲ့ကဲဆိုတော့ဦးဇင်းတို့သာမန်လူတွေကျတော့အဲ့ဒါမာနာခေါ်ရလားခေါ်ပါဦးဗျာခေါ်တော့ဦးအဲသူတို့အဲ့ဒါအရိယာမှာမာနာတယ်ယာထာဝမာနာဆိုတာသူတို့မှာတကယ်ရှိတကယ်ဖြစ်တဲ့ခါလေးတွေမှာငါဖြစ်သွားပြီရှိသွားပြီအဲ့တို့လည်းကလေးပြသွားတယ်ထက်ထက်မြင့်မြင့်ကလေးဖြစ်သွားတယ်လို့အဲ့ဒါလိုစိတ်ကလေးကအဲ့ဒါမာနာမကင်းသောစိတ်တဲ့ဒါတော့နည်းနည်းတ
da dara yathawa mana yathawa so thuru ma de ke shi de ha myo thara ai shi da le de go no ko ma phet twa da
အဲ့ဒါတော့အဲ့ဒါကိုယာထာဝမာနသူတို့မရှိတာတော့မဖြစ်တော့ဘူးသူတို့မှာမရှိတဲ့ဟာတွေနဲ့ပတ်သက်ပြီးတော့မှမဖြစ်ဘူးဒါပေမဲ့သူတို့မှာရှိနေသေးတဲ့ဟာလေးတွေကိုတော့ငါတို့ဒါတော့ရလိုက်ပြီเนาะအဲ့ဒါထွတ်ထွတ်မြတ်မြတ်ကလေးသိလိုက်ပြီဟာဒီနေ့တရားထွားတဲ့ဒေကောင်းတာပဲစသည်ဖြင့်အဲ့ဒါလိုလေးတွေဒါတော့အဲ့ဒီဟာလေးတွေနဲ့ပတ်သက်လို့တဲ့မာနာလေးတွေရှိသေးတယ်သို့သောအဲ
yatha di thara lele ne badilu pshete hamiyo yatha wa mana. Udono Buddhist ne jaro ashiraya meshiraya ta khare pshete dale. No. Ero ariya mashire mana ro baba lwa lip pshete dabi bo. Daro daga mana ne badida didi ne badida dajara du do dabanga sabi ro te meshiro bo. No. Deity dayos in jaro do daban pshibi en do meshiro bo. Eraga Buddhist ne madde de beshire. No. Mana jaro Buddhism yo ariya yo nakulong shira no ari naku matha madu mana jaro Buddhism le shire ariya ma le shire ariya shire mana go Bali lo yathawa mana ho dai man soa phet de aya myo ma tu ro mana phet da da ba me Buddhism lo ji mo ho bu tu a mtan tei mwe de no a ra do so ja ba so pya Buddhism a myin ne byo a ma so yin ko a ho aya de ku ko ji lite de ji lite ka ja yin ကျိလိုက်တော့သူများမမြင်နေတဲ့အရာကိုကမြင်လိုက်တယ်ဆိုလို့ရှင်ဟာမင်းတို့ဒါလေးတောင်မမြင်ဘူးလားအမှတွေ့ဘူးလားဘာညာဆိုတော့ကိုကပြောလိုက်တယ်အမှန်ကတော့ငါမြင်လုံးမင်းထက်ကောင်းတယ်ဆိုတဲ့အဓိပ္ပာယ်မပါဘူးလားပါပါတယ်ခင်ဗျာအဲပါတယ်ဥပမာပြကြောင်းသားတွေနောက်သင်္ချာတွေ့တယ်ဆိုလို့ရှင်ဟာမင်းကလည်းကွာဒီလောက်လာနေမြတ်ဒါလေးမြတ်မဲ့ပုစာလုံးတွေ့နေတယ်တဲ့မဲ့တော်တော်တော်ဆိုပြီးတ
Dati thousand, daughter of Ampita and Machiro, who do a tekaya dati. Dara dati garo, the Uruze, Mabeshide, Dot Ariama, daughter of Angasa, and Machiro, who do a Bramazo Sabet, Apsilo. Now, Wizigis are those in Tunilagome, Buddhism, Mabeshide, Ariama Machibu. The Labata Bramada, those are the dating at Durube. No, Trunokuada, dating at Durube. Dara Buddhism, Mabeshide, Ariama Machibu. Eight that than Jose, Daga or the Riapia Doyen, Drua Eda Messia Jaradima. Now Eda Messias or a daughter of Anga Sabido Peja Ville, Tajamul Ria Mamashibulo Bebio Javazo, no, Eda Messia. Away that than Jose, Buddhism, your Ria Mayoshide. Riasra Yandam Pied Ria Jora, no, Buddhism, about Buddhism, your daughter by the Garagan, and Naga Edishi. Dara Riago Yazaraga, a teco merely Bali, a teco merely Bali bo. တော့အောက်ကိုရောက်လေဒါများလေအောက်ကိုရောက်လေများလေခင်ဗျားတို့ကြိုးတို့လေဗယ်လေးရောက်ရောက်အကုန်တင်းပြကြပြပဲအကုန်ရှိတယ်နော်အဲ့ဒါတော့အဲ့ဒီမှာအဝိဇ္ဇာတန်ရောစင်ကြတော့သူကဒီတန်ကြီးမဖြစ်မနေဘူးဘာဖြစ်လဲလဲဆိုတော့ဒီမှာကြည့်လိုက်လေသူကယုံနိုင်တဲ့ကိုသူကစိုးမိုးထားတာမဟုတ်လားလွှမ်းမိုးထားတာလေလွှမ်းမိုးထားတော့ကြံတဲ့တန်ရောစင်အထက်ကဒီကိုးပါးပေါ့နော်ဒီတန်ရောစင်ကိုးပါးဒီဖြစ်မ
Awezaga, Madian, Lala, Bido, Pom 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 Pongaque beard, P beard, Pong beard. No, I did a Ponga, Pong beard, Pongue tabid up, shed the Jamalo, Janet thousand, go up, shed there, shed damp shed that ways and knock up bar, a maro. No, Babe, she be thousand mepsip, but do bale. Ways up, Babe. Ways up, Babe. No, do a did and you quam up, do a janarin a dwepsida. Pabulus, janari, chillo ya onlo, do bama yard. To Bama Yar, Erejan, Wizas Rado, Janet Thousand, go up to Tempted and to Babida, Lube Matalibo. These are new chimney. Tara Janari Pitakama, Noga, no, the Drew Pitchin, Ea, Pilu Yao, Eda Metria Sujava Zubia, the Eda Pipi, Messia Pipi, the Coop Chimney Solution, Eri Eda Nayos and Pilu Yao, the Wizagan, the Dua Bombiar, the Edane, Erajama Eda Pilu Yara. Oh, Edelumu. Eragami. The Aridariga go say to Maguba the Gubjansin Zagile. No, Jansin Zagile is a duel alim, go a body long anile. No, be Yarima long anile, two nire, pain nire. No, solution erangama, machan in a yave. Umatava ludima magena, messria. No, Pamagamule? Messria, messria, no, messria, I to it. No,
Now we don't malabe, either Bob Joja was over. Now Messi Yarago Shirago, Dumian Sesama Manalura, Dumiati Majima. Now me either got of Joja, but Dumiaco te dalo ye, bear bang up at Dada. Majido. No? Majido, then I genuinely call Yinkako did on Mata Cadeli and Guetta Darabe. Now so beyond my solution, Lenin Mayadon Bianu Guerre Lemiari Miaishid. No? Either. Turubaku de Dara Manalura. Edo. The eight ha, good than dama, belong to the lay, no? And I would say that gile. There are not than dama, eight that durubari good at that way, Manaluda say ha. Belong yam yam po the lay. Na anina bogunganet, or Nangalia de Lub, or Rimbon, or Blame Bong, Nangalia de Lub, Duruji, Lager, the Gajin, Emadan Kenna. Go net the Gajin, Eluji, what do the Dwaraka, Madalong, go by when you go, Danko, and Nebago, Lotema, do the Dwang, Nasiga, Manalu, belong yam yam po the lay. Blow Chiaja Pidale, blow two do Pidale, Radangi, Radauzime. Go say Tega, Mabiao Lili, Erabale. Eta, Tanyozima, Raubura, Taro. Say Tega, Mabiota, Ayunemada, go, go, Tedda, Dwara, Gia, Gaunema, Mabion, Nambu, Mabion, and Magina, and where are you? No? Well, Eta, Chicare, Lumana, Lucare, Lura, Madibu, Dubada, Dura, Gooding, and Jim, Almenida. Time ago, say, dear Pinida. A resolution go by the Godria like do, Naro. Either than I was in a true navy, Lura, no? I don't call me Mazi Saroji, Ariago, Yetare, Mazi, that I'm a Kuro Machido, do at the Mayo or Oranga Abu Wembawa Jima, Oranga Rashida, no, Ekamanda Jima, Salon Jibe, not to be allowed on Guy Lamdu. No, Salili Malashime, Salon Yidi. No, Manalo Ken. Window shin, Lengen Chanda, Jaya, me, Sura Jabuja Lamadu. Now, Mazi Yama, the Atam with a little duly me. No, Manalo Ken, Window shin, Lengen Chanda, Jaya, me, the era. Take up Binado, the Jamini, and Miss of Yau Melo. Luded Nadi, the Jamari, the Jar, the Darwari, Chanda, Jimbali again. Pajamulo, Machanda, Jara, say the Rama, say the Doka, say Doga Doka, young leaders of Miss of Ya, era Tebura. No, Manalo Ken, Window Shin, Lengen Chanda, Jaya, me, the Darwarigo Nesinida, same Chanda, Nesida. And eat that diosin. Gogo, and a gekajija, no? Taro, Titema, go out good thousand, no? Sevadi dobi, bearing out longer the lay, Tita maga, longer at diosi, the Nago chini de matter. Then he ling longer at diosi, the Nago town it, a tune it, and yet alone it. Chusemua and Ebira, my way on loan in El Mataja. No, Tara, Manalo Ken, Window Shin, Lengen Chanda Jam is either Diosing of Biotara. No, the Eda Sora Drubari, but Manalo Mu, Window Moody, Machido Le Machi, Eri Halisica, Lodo and Seglia, Paul Dwarabe. No, Paul Dwara, Chidora, Lendora. Tajamulo, Diosin Suraha, Dre Damide Ayo, Ayo Ne, no, Dre me be, Chi me be, Che me be so no. Mimi go doka beer or away, Lora. Tayon Dios, eh, Sevarega, di Dale, di Johnny Biobiam, Chet the Moon, Chair at Johnny Biora, Doromiamia, Jabu Jinjare, no, Chello, Nedelud, the Bojalo, no, to a Jagda, Eddie, the Camaragan, and Badre, Downs, and Pieta, Biosiamlo, Kuba, when Jimajizia is out to Miaibe, Bawane Badde da, Bawari go Logelo, Yaldora, Eddie, Bawari Nebadillo, Down Dara, Dari Lebe, Jabu Nidawe, Kinda raw. Titian, a story little Kubiobiame Bono. The Monday Moose, the Briga Dios in Chiboli. Challenge Abujabra, Yenabaga was in Council of Biola Lide. No, within the Karonga, within the Nama Biobuddha, through a Yizialu Tenida. No, Ludiago, Miamia, Monly, Lim, Miamia, thousand dwelling vessels, through a Shimbialevia, Moda, Ben, and Momarzo, Dwaya Maluweather. No, through a thousand dwellers, a cello, dwellelo, Camaraga, thousand Medida. Briga Diose, Ludiago, Kaga Didi, no, Kaga Tudu Momi solution, Araji Ione Biao Bamala. Mabiao, Eri Mabiao da Chicandara. Di Ayo Gotea Mabiao da Chicandara. Ero Horonga, Lemiane of John Biobiame. India, ma, Tons and Drue, Custom Gale Shira, oh. Eri of Jaga, Brahma, Mima Dia Yade, to a. Brahma Miaga, Orenga, Dama Muebu. Dama Muero, Dama Yara, Mio Nerecajaro, D. Drue Musego,
သူကလိုချင်တယ်လိုချင်တဲ့ခါကျတော့နောက်မိမတယောက်ထပ်ယူတယ်ဒါတော့မယကြီးကကန့်ကွက်ကွက်မရှိတော့ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်သားသမီးမျိုးဆက်လိုချင်တဲ့ခါကျတော့နောက်မိမကိုသူယူခွင့်ရှိတဲ့တဲ့သဘောမျိုးဆိုတော့ယူတာပေါ့ဒါတော့အဲ့ဒါနေပဲထားကြပါစို့ဗျာမယကြီးကသဘောမတူတော့လက်လက်ခံတဲ့သဘောရှိပါတယ်ကြည့်ရတာအဲ့ဒါနဲ့နောက်မယငယ်မှာကိုဝင်ရတယ်ကိုဝင်ရတဲ့သူကတည်တယ်နော်ဒီ
ဘောအဲ့ဒါမျိုးဒီဘက်မှာရှိဒီအိမ်မှာရှိနေတဲ့စီစိန်တွေကိုဒီမယားကပို့ပြီးတော့သူကချဲလဲတော့မှာနော်ဘာဖြစ်လို့လဲဆိုတော့နောက်မျိုးဆက်ကသားရသွားလို့ဒါတော့အဲ့ဒီမိမအမျိုးသမီးကိုဝင်ရတော့ပထမကိုဝင်မှာပြောကြပါစို့ပြမေကြီးကသူကကိုကြီးသလိုလိုနဲ့နော်ဟောဒီ abortion ဖြောင်းလုပ်ပစ်လိုက်တာဟောအစားတောက်တွေကျွေးရင်းနဲ့အဲ့ဒါ၃ချိန်ပထမတစ်ချိန်ဒုတိယချိန်၃ချိန်ကြတော့သူကအဲ့ဒါနဲ့ဒီအော်မပြောတော့ဘူးဒီမိမငါရဲ့ကလေးတွေတေးအောင်ရှော့ကြအောင်လုပ်တယ်ဆိုပြီးတော့တတိယချင်းကျတော့မပြောဘဲနဲ့တစ်တစ်ကလေးသူ့ကိုငုံထားတယ်နောက်တော့ခက်တာလည်းပဲတော့ရစ်လာလေးစီလာလို့ရှိရင်ကိုဝင်ကလက်ဘက်ကပေါ်လာတာကိုဟဲ့တဲ့နင်းကိုဝင်ရတာငါမပြောဘူးဗာညာငါပြောရင်ကူမာပေါ့ငါကူညီမာပေါ့စသည်အချိုးတတ်တာပေါ့အချိုးတတ်ပြီမဟုတ်မှမသိတယ်နှစ်ခါခံထားပြီဆိုတော့အဲ့ဒါကျတော့ဟဲ့တဲ့ဟောသူကသူ့ရဲ့အပြုစုမခံတော့ဘူးနော်သူကြွတာလည်းမစားတော့ဒါပေမဲ့ဒီနေ့မှာသူမရှိတဲ့ချိန်ကမှသူ့ရဲ့အစားတောက်ထက်ကိုနော်ကိုဝင်ကြစေးတခါတည်းတော့ကလေးတွေမကဘူးအမေပါသေးသွားတယ်အဲ့တော့အဲ့ဒီမိမကမယငယ်ကနော်သားသုံးယောက်အသက်ခံရတယ်နောက်ဆုံးချိန်မှာသူပါအသက်ထွက်တော့မထွက်ခင်လေးမှာဒီမိမငါ့ဘောအဲ့ဒါလို့လုပ်တယ်ဆိုပြီးတော့အဲ့ဒီမယငယ်ကနေနင့်ငုံကဘလူးမအဖြစ်နဲ့ပြန်လဲစားချရပါလို့ဆိုပြီးတော့အကန်အညိုးတင်းနဲ့တေးသွားတယ်ဆိုတော့သူ့ဘောမှာမကျဉ်းနှံ့မှုအာဃာတဒေါသသည်ဘာတန်ရောစီဖြစ်သွားပြီလေအဓိကတန်ရောစင်ပါဗျာအဓိကတန်ရောစင်နော်ဒါတော့ तू ကဒီဘွားတင်လားဆိုတော့မဟုတ်သေးဘူးနောင်ဘွားတွေပါနော်တခါဘလူးမဖြစ်ရမယ်တဲ့ तू ဖြစ်ချင်တာဘလူးမနေငွန်ကပြန်လဲစားချရပါလို့ဦးတဲ့ကောင်ဘွားတော့မပါဘူးအဲ့ဒါလို့အဲ့တော့အဲ့ဒါနဲ့ထားကြပါစို့အဲ့ဒီအဲ့ဒါတော့ဒီမယငယ်လဲတည်ရောယောက်ျားလဲတည်တဲ့ခါယောက်ျားလဲစိတ်တွေဆိုတာပေါ့လေစိတ်ဆိုတဲ့ခါကျတော့သူမိမကိုတခါရရိုက်လာကန်လာထောင်းလာနေအဲ့ဒီမိမလည်းယောက်ျားကန်လာထောင်းလာနေပဲသေသွားရမရနှစ်အောင်လုံးသေတယ်သေတဲ့အခါကျတော့မယငယ်ကကြောင်မဖြစ်တယ်အဲ့ဒီအိမ်မှာပဲတအိမ်ထဲမှာမယကြီးကကျက်မဖြစ်တယ်နော်ဒါတော့မယငယ်ကကြောင်မဖြစ်တယ်မယကြီးကကျက်မဖြစ်တယ်ဒါတော့ပြောတူတူပဲပြောကြပါစို့အဲ့ဒီကျက်မဥူတိုင်းကြောင်မလာလာစားတာဒါတော့ကျက်မသားကုန်မပေါတော့ဘူးအဲ့တော့အဲ့ကျက်မလည်းတခါပြန်ပြီးတော့မှဆူတောင်းတယ်နေငုံကပြန်ပြီးတော့ကလေးစားချရပါလို့ဆိုတော့ gain အခုမရေကြီးကနေကျင့်မဖြစ်တော့ကျင့်မကနေကြောင်မောက်တခါပြန်ပြီးတော့အာဃာတနေတခါပြန်ပြီးတော့ gain ဆုမတောင်းဘူးလားဆုတောင်းပါလေဗျာဆုတောင်းတယ် revenge လုပ်ဖို့အတွက်တာအဲ့ဒါပဋိကတန်ရုပ်စင်ပဲနော်ကျင့်မကနေနေငါဥတွေစားတာငါသားတကောင်းမှမပေါ့ဘူးဒါကြောင့်နေငုံလည်းငါလေစားချရပါလို့ဤတဲ့အဲ့လိုတခါပြန်ပြီးတော့ဆုတောင်းတယ်ဆုတောင်းတော့အဲ့ဒီကဒုတိယဘဝပြီးတော့နောက်တတိယဘဝကြတော့မယင်ငယ်ကစောစောကြောင်မဖြစ်တယ်မယင်ငယ်ကအခုဒီဘဝကျတော့တမင်မဖြစ်တယ်နော်မယေကြီးကကျက်မဖြစ်တယ်မယေကြီးကဒီဘဝကျတော့ကျက်သက်မဖြစ်တယ်နော်ဒါတော့ကြာကျက်သက်မနဲ့တမင်မအဲ့ဒီတော့အဲ့ဒီတမင်မမွေတိုင်းမွေတဲ့ကျက်သက်ကတော့တားကိုပဲစားတာမအေးမစားဘူးနော်အဲ့ဒါကြောင့်အဲ့ဒီနေရာလေးမှာလာပြီးတော့ဗမာစကားပုံမှာကလာဖြစ်သွားတယ်နော်တမင်မွေရင်ကြာစားရင်တမင်မွေရင်ကြာစားရင်ဆိုလိုတာကဖတ်မတင်ဘူးလို့ပြောတာဇကပုံရတဲ့ပဲကလှုပ်တော့လှုပ်လိုက်တာပဲဒါပေမဲ့ဘာမှကိုယ့်လက်ထက်ဖတ်မကြဟင်တမင်မွေးရင်ကြာစားရင်တမင်မွေးရင်ကြာစားရင်လုံးပြောကြဘူးလားပြောပါတယ်ခင်ဗျာအဲ့ဒီဝတ္ထုကနေလာတာဒါတော့အဲ့ဒီမှာတမင်မကလည်းတခါသူ့သားတွေတခါမွေးလိုက်စားလိုက်ဆိုတော့အဲ့ဒီတမင်မပြန်ရန်ညိုးဖွဲ့တယ်နော်အဲ့ဒီကျက်တဲ့မောင်ဒင်းကိုလဲငါနော်ဒင်းရဲ့သားမွေးလို့ချင်းငါစားနိုင်ရပါလို့ဤဘလူးမဖြစ်နေစားနိုင်ရပါလို့ဆိုပြီးတော့တခါပြန်ထပ်ဆူတောင်းတယ်ဆူတောင်းတော့နောက်တော့ဘောကကြတော့အဲ့ဒါဖရားလက်ထက်ရောက်လာတာအခုဒီဂေါရမဖရားလက်ထက်ရောက်လာပြီဂေါရမဖရားလက်ထက်ရောက်တော့သာဝတိနာမှာသူတို့ကဒီမိမကအမျိုးအိမ်မှာနော်ဟောဒီမယကြီးကဒီဘောကကြတော့လူဖြစ်တာကိုနော်သာဝတိနာကသာဝတိမျိုးမှာအမျိုးတခုအိမ်မှာသူကလူဖြစ်တယ်အမျိုးသမီးဖြစ်တယ်ဟောကကြတော့သူကမယငယ်ကြတော့ဒီဘောကသူဆူတောင်းကြတယ်ဘလူးမဖြစ်တယ်အဲ့တော့အဲ့ဒီဒီခုနကမိမအိမ်တော်ကြပြီလားဆိုတော့လိုက်ကြည့်နေတယ်အိမ်တော်ကြကလေးမွေးပြီဆိုရင် तू ကသူ့ရဲ့အမျိုးတဲကပုံတန်လူဆောင်ပြီးတော့နော်ပုံဟန်ဖြစ်ပြီးတော့မှ तू ကနော်ဟဲ့နင်ကလေးလေးမွေးပြီလားဟာချစ်စရာလေးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ကြည်ရင်ပြုံနေပဲတခါလေးကြိုက်စားပြေတာနော်ဒါတော့လူအစ်စ်ထင်ပြီးတော့ तू ကပေးလိုက်တာသူ့ဆွေမျိုးထင်တာကို
Elo be like door. Ezilo ne, naka, a saka baby. Not a kaja donga yajara, my pibuda yaja yang rudo, not daddy a genonga, samakan and muzu, a mule, the cha yama dua muimes with a glid dua muijare. Glili mui banyaki sari by a beetle, lemiani of pian lara, the zero and jauna pian lara. Zero and jauna pian lara, yaja yere, the pia jauna yamara, piala, wumbuja, zozubro, eroro. Dabime drua ki ban lara, ye chura, zero and jauna, yigan yishi. Eddie Yiganama, ye chura, yajaga yin chu, kale tang bolly, clear, Mugazalis or Nidalis or Yaja or Mima yin ye chure, Dabido de car, Mima be Maraca yaja ye chu, Mima glee puta bolly, sadipim. Yaja ye chun, you don't she did it. Kalama, Mima dio, lani da duro. I didn't do a deed, debons that I had lumo, symbol, hope luma by chime. No, I hope luma by chile mesuruma, dua. Erima, Yaja, a blue lavi, erang out of beer, mezura, the Yaja down, the Amazon or Udua, Igle, Bui Biro, Jaune, Wimbira, Zero and Jauneu. No, Zero and Jauna, Wimbira Cajaro, Erima, Mesopia, Diabo Lone, Diabo Loder Caradula Maturo Busura, Mesopia, Dura Cheroglia, Chat, Havon Boba, the Demilim Quiven, a Cheroglia Chabiro, no, Hobon Boba, Eddie, Mesopia, Chi Yango, Galileo, Lu Lighter. ညစွာဘုရားဒါရှင်ဘုရားတပည့်ပါပဲရှင်ဘုရားသားပါပဲရှင်ဘုရားစောင်းချောက်တို့မှာပါဘုရားဆိုပြီးတော့အဲ့လိုညစွာဘုရားပုံအလိုက်တော့တာပေါ့လေဆိုလို့ဒါတော့နော်ဒါရှင်ဘုရားသားဆိုတော့ရှင်ဘုရားပိုင်ပေါ့တော့အဲ့ဒီသဘောမျိုးအဲ့တော့အဲ့ဒါသူကနေပြီးတော့မှဟိုအဲ့ကြမှာဘေးနားထိုင်နေအဲ့တော့နောက်ကဘလူးမလည်းပဲဟိုလိုက်တော့ចောင်းဘောဝါကြတော့လိုက်လို့မရတော့ចောင်းဘောဝါမှာသူကចောင်းဆောင်နှက်ကရှိတော့
Jong Bawa ma do noga lila la blue ma shide. Era naga data lo willum ya doko lizer, anana doko are blue ma. Bluma yaw la kajara ludia jota, boashembia, and a bluma of the ebara, bama maloba with a net dara tiny. Now bring the galakaja on a genie at a blue masro. Now the aimadruni of shit habido. Yes of ya, babio de lesoro. Neno neo de psilaraha. The only dear, a new agada, dios in it habido psilaraha. Poaba manero boo. No, Nane da Madubu solution, Nenoga, Gambo de Gilo, Gambo de Gi de Mola. Mapia, Gambo de Gi, Tara, Erra, Gambo de Gi, Eleven Dilube, Gamboga, Nyan Nilus and Bounty, Bounty Are, not Natural and Gia Turabe. Gigan ain't a Gamboga Nyaja to habit 11 Piazare, Ta Gambo de Gi, Trua, Muene Muibalu, a Gambo de Gilo, now woman eh, Oga, the Tabin sound net low, Mino. Tandia, she ome, and I need a medulla in order. A good amuse of Yanu Dura comes of here, they are hollow. No, now you were in a with any damadida gurasena. No, I would in a damadita, Ida damaduna, the nose, or amuse of here, a catali hobby, show like the Erijama Bluma lejo doare. No, Bluma lejo doare. Taro, Erima, Biogenaga, Hori Bediga, dios in Biogena. Eria, Agada, Dosa Agada, Giza, Tandia, Chemdoaula. Che doare, so of yoga, Ayrena, Sura Bales, and Dandi Ajigo, Che on Chedalu Balu Corral. Ayrena Bioga Bibi. So do Ali, a bomb, Ayrena's Rezagaloneha. Dandi Ajigo, Che don, Che Twendalu, no, Chiel, Che one on Shilia on Lodalu, Ayrena. Did you on a deal? Agada Pidesra, Dimmy alone in Narine, Chibido, Mielone, Mire, Dani Jare, Hodomola, Darine Chibido, Tell me deal. Or chit among up shit, a good agada shit. The agada say ne. Biambido suri down ya, lesachi will suri down ya, lesari chijadro. Eraga nebido than the ashi doara. Tajamulu, dimmy, the dumashire, ayrena, no, a canda, a bimbega, a data, any ayrena good die silo, a disape shit there, but a mother boy, a yaji no, da, no, young no good willo, nantaku, a disape shit there, so they have a man nebema. Those are Mimiga, Bramago, Jolum, Bipinia, go that did her at the Jamulo, Papilla de Leso, Erima, Tayos in Pida. Papilla, eh? Tayos in Pito, eh, Dima, Ijama, Bozia, La Jaram, Hala. Secubanara, Missy, a chine, no? Abimbega, I sent you by your net, Tysine Cajaro, you never got a biotare, no? Do a do dine dwine or Tayos in Pida, Lubiora Bono, Sarema. Taracho biotara, well. Tinegu Jarama Babuleso, T-Sape, when you zip it. Now Barele, when you zip it, when you zip it,
no, Missy net, no, a senate dulation that Seku winning say ball, Seku ne winning a bound, Seku winning say ball, the jarama ball, I don't know who bound at way, no, the must say chin de. No, Edo, but I'm a rally agent, Jojanzo. A cuga bab your maleso, yeah, no, nene uba than any but the doubt. Who debut of your own? Parama the bomba Seku to Kuba abuse of your majanarigo. ဒီတိုင်းပဲနားလဲပေါ့เนาะစကုတစကုနဲ့ဆင်းယူပါဦးနဲ့ဖြစ်ပုံလေးပြောရင်ဒါဇာနာတွေဒီတိုင်းနားလဲရမှာပေါ့ဟောဒီစကုပဒါရเนาะအခြေဓာတ်ကလည်းယုတ်ပရမအစ်စကုပဒါရအခြေဓာတ်ကပါလဲယုတ်ပရမအစ်စ်ပါဗျာအပြင်ဘက်ကနေပြီးတော့ဟောဒီစကုပဒါရအခြေဓာတ်ပေါ့လာပြီးတော့ကြားရောက်လာတဲ့အဆင်းကလည်းပဲဝဏ္ဏဓာတ်အဲ့ဒါယုတ်ပရမပဲဆိုတော့တို့နှစ်ခုက အတွင်းကလည်းစကုပ္ပဒါရအခြေဓာတ်ကယုတ်ပရမတ်ပဲရှိသေးတယ်အပြင်ဘက်ကလာပြီးတော့ကြားရောက်တဲ့အထက်တိုက်ဆိုင်ပြီးတော့ဝင်လာတဲ့အဆင်းကလည်းပဲဝဏ္ဏဓာတ်သူကလည်းပရမတ်ပဲရှိသေးတယ်တို့နှစ်ခုတိုက်ဆိုင်လို့ပေါင်းစည်းမိတဲ့ခါမှာတဲ့ဘာဖြစ်တယ်လဲဆိုရင်เนาะအပွင့်ဓာတ်ကဘာလဲဆိုတော့ဝိညာဉ်ဖြစ်တယ်ဗါတယ်လေဝိညာဉ်ပါဗျာဝိညာဉ်ဆိုတာတိတာပေါ့เนาะဝိညာဉ်
Brahma Nandiya Brahma Papya. Nam Brahma Be. Daraku Ari Tongu Chilebo. No, Ti Tongu Chilebo, no. That Tongu Lunga Balaswe, Brahma Dijibe. Dara Ari Sima Brahma Dodo. Mimiruga, Ti Brahma Suraga Payahoma Diarali. Quadan the Azadilu, something than the Azalu, Bala Lesolution, Mileta Nedisro, no Mileta Yago Banetile, Yajami Mabugo, that drop in a genie medibula. Tanti Dabe, no Tanti Dora. Taro, Pioginaga, Miletane, Yajami Masra dia Bodavi, Poletane go Jamajas Regia, or the Bojamaja, Suraja, Tamabola, Nogane. Bodorabe, no, Bodore. Edito Duga. Take a ranga, Adi Donguma, Sem Parama, Sekua le Bazara, Seku Bazara, Jiragala, Parama be yo set, Parama set. A senga lebe, Parama set. Throne good dice and lubola, a winya, Seku winya, say, Tise, mien, Tise gale, Parama set. Tara Adi Sema, Paramazo, Sema, Chile Lushi, Parama beshi, the Pinya Mabadu. Todo Piedaga, say a pian nonga, and Madame Yanzane Cajaro, Chizuga, Pau Tanti de Lesro. Mien duiniare, no. Pogo that the wago, do abido, your jamming my option, the doati later. Tanti rabe. Tara Mimi said, I'm a tambido, ten water, error of Mielita Babin, a little pinya pinned. Mielita bale? Pinya babia. Pinya pinned. No. Erima, guy, Mielita kama, a mien kayare, a ya. Gile guajilate of Mielita, oh, ta a semper mabala, lo say them a bomb miela. A bomb me bow, ya. A bow. Tara but Baluwe, Baben, Yaben, and Dambido Kanzajiga, Yamadaula. Yamadaula, ya. The Gerambiome solution, eh? Mean these elura biora. Mean a yago, Dambido Kanzara, with a neck and out diabora. No? Mean di Kanza, ja di Kanza, Mabiola, Orenia. Mean di Kanzara, Mielado, send a missing a milade, Dara di Sura, Winyan Biora, Kanzara, with an abiora. Dara. No, you be canaye, within a canaye, when you neck canaye, to upshit, the canangava to upshit, Tamatinshara, within a jama tinshara. Taramian di canza, jadi canza, oh, Talit la later. Amalabu, baji bello. Jang me jago, say tegane, go say telling them, some shall I tane de jane dab, within a canacore. Jang me jaga, within a cana, within a jama chitamola. In mafia. The bojayan, duca, the bomajaro. โดคบาเปียเอ้ก้าวน่ะไม่ก้าวน่ะล่ะมล่ะไม่ใส่แท้อายุไม่ทรงจําหมู่ภาติภาษาเล่ผิดตัวได้ส่วนเนาะอุปิกขาบาเปียอุปิกขาตะกาตุ๊ดแต่ล่ะไม่สู้อุปิกขาขอเลยตั้งผิดตั้งผิดเนาะเราอุเซนุเซมมาก็เนี่ยไล่ทานเนี่ยไอ้ปัญญาเนี่ยปัญญาเนี่ยปิโลชื่อตะกาเลยไอ้มาไอ้ปัญญาสุกระเดะโลดาวุฒิเนี่ยขันธ์ขันธ์ซะไอ้มาอกก็นี่วุฒิน่ะตั้งพอล่ะเว้ยดีเซมมาเราก็มีญัสสิเนี่ยเส้นเนี่ยไดเซนเนาะญินดีเซ
ဒီခန္ဓာဒီအဆက်မှာဆက်လို့ခန္ဓာ၅ပါးပါနေပြီเนาะ
ဒီအဆင့်တွဲမိတာနဲ့ခန္ဓာ၅ပါးပါသွားပြီပထမဆုံးအဆင့်မှာအဲ့တော့ခန္ဓာ၅ပါးကအဲ့ဒီအချိန်မှာဖြစ်ပေမဲ့သူကမထင်ရှားဘူးဒါတော့ဘယ်မှာသွားထင်ရှားလဲဆိုတော့ဟောဒီပြင်းရဆိုတဲ့ယောက်ျားမိမှပြင်းရကြီးကိုတွေးခါကြမှာကြိုက်ခြင်းမကြိုက်ခြင်းဖာတိပါဒခံစားလိုက်ခြင်းတော့ဒုက္ခရဲ့ဒုက္ခရဲ့ဥပေက္ခရဲ့အဲ့ဒီသုံးခုဒီမှာလာထင်တာဒါတော့မှတ်တဲ့ယောဂီကဒီအဆင့်
Aralu Nenelli Diriba Nenelli Che Chebido Shimjame or Beat or Beamatabu Tabime or Nene Sake the body are witty sake lady, not the Anglo. Then Maluja Buddha, Togdango, Tentaratema, Masuro, she did Ara or Titame Biola Domino. The Buddha Dabi Bob, Beatama, then Bullish and D, witty. Chipo, say same chipo. Which is Ral, Lanjang Biora. Which is Ravale? Lanjang Bak, yeah. Error, Nanero Matabon, no, Dima, which you don't have. Which is Ral, Lanjang Dwara, Sura, Daga, Seku, Sura, Missy. No, that a Seku Dwara, which is Seku Dwara, Missy, my labid of Chide, no, which is Raga, Dinamara, do Dangar, Lanjang, Dabime, a good jilessa. That has saved one resolution, Dabani, do less raw. No, say Lanjang. Say, see, John Lee Corre. No, say, a see, John Lee Pianida. Ada called me, which is a lanjang, Dara, Ludwine or Lambo, say, Dwara, say, Pietaja, say, Lanjang Locoro, say, Piesen Locore. No, say, Piesen Locora, Nanelli Buddha Biborno. Sozoli as a car, Sammy Lelo. A say you buy you go. Missing the caratis and a cajalushi, and dilu disagree the process lego. No, that mean the secu dwara witty. No. Core Balilu, Segu Dwara with this ra Segu Dwara ma bola the say a send down lily, top process copiora. No, I'm consciousness top process. Mean this say my pido, say a send. No, I'm consciousness my pido, top process. Error Arima Daga or Telonia machine of Daga send down lips a deal with matter. Error Uzino Bramazo. Say you buy you go, Mielade Chengam, Horisigli, a dan diped, no? A damped error. There are same years you go, Mienekama, Yopega, Peso Bandere, a send you buy you go, da, send you bounce Sujabazo, no? A send you buy you, Tabarabia Daga, no? Lu Sujabazo, no? Lugo Miene. Mielade Chengama, no? Duga, a send you buy you mala uba, tea, bello, but a mule. Timadula, two at the Dan Lily, Uba, Tibes Rakanang Ubiora. Now say the Kuma, Pieti Pielo, don't go don't go shide. Don't go don't go shido, Kum, Yelone, do go gin it, eh? Gile de Cajaro, Eddie Mienia, Daga Pesoban, Rubayon Locor, di Lugo Mienida. Rubayon Soro, Arad, Eddie Haligo, Mien Bilo Shien, no, Dago Pesoban Terema, a Sam Paramago Mien de Lulu Mague. Anything my Baba Miele? A simple mabe mi marepia. Lumo devu. Missiga and a gila lucian, Baba Pipi, Gilu Yadam Yamamula. Ni marepia. Eddie Gilu Yalu Miene a Yalego. Missing a Mielo Yare a Yago. One not that. Balo colle? One not that, Papia. One not that, I say. Eddie saying ah, Duga no, Ara Liba Miele did it. Ara, Eddie Hago, Seku win, Seku Dwara, we tea look at Ara Brahma process, no? Tapis of Bandere Mapide. Does that process to go bizwabi. So, me like dane, bimzaula. Bizwabi, bibidabe. Tara Arichanga Makanzamu amaba, what is it, Maga? No, Ubekar in a duepsi dapsi de jamulo, do my duca to come, she debu. Tara Ubekar in a duepsi nida, this dinaria sedia. No, Ubekar in a duepsi do a matenshawu. Matenshara da jamulo do, Ari say let be your noga and nota. Ari say a now like witty lame your light. Anakulile. Lame you back, yeah. Bali Lura to renew with the garden. No, Tabu Dabi Burabo. Tara a sango mielai taga, hora, but a mazo sapche de Eddie Kaima Lu Jamming Mamma Guebu, Bali Beso, a simper macle tete bemine. No, Bali bet de Besidile. Simper mat tateli bap, yeah. Madano, Paramazo, Mimi and Jima, mielai de Yadi, Jamming Mamoba. Missigan and Miangong, one not that simple maglid the Beshiva de Tosin of Jamie Maguabila. Quediva, yeah. Tosin of Prama Beshi de Pinia Yabila. Yaldiva, yeah. Swear I got pajama swamale.
ပညာကြမှာဆွဲပါမယ်ဖြစ်အဲဟုတ်ပြီတကားเนาะဒါဆိုရင်အဲ့ဒါဆိုမစိုးတော့ဘူးဒါတော့အခုပရမတ်ဆိုတော့ဆွဲလို့ရပြီလားရပါဘူးခင်ဗျာဘုရားသေးဘူးတခါနောက်သွားမယ်မြင်လိုက်တဲ့အရာကိုเนาะမြင်လိုက်တဲ့အရာကမျက်လုံးနဲ့မြင်လိုက်ပြီးဆိုလို့ရှိရင်မြင်လိုက်တဲ့အာယုံကကဲစိတ်ထဲကြီးမှာပေါ်နေဘူးလားပေါ်နေပါတယ်ခင်ဗျာအဲပေါ်နေတယ်ဗျာပေါ်နေတယ်ပေါ်နေတာဖြစ်တဲ့အတွက်စောစ
မနောဘို့ချလိုက်တယ်ဘယ်ဘို့လဲမနောတို့ပို့ပါတယ်ဗျာဟောဒီမှာဒါကြောင့်မလို့မနောဘို့လို့မနောထွားတာဝီတိတဲ့ခိုင်ဒါကြတော့မနောမှာပေါ်တဲ့ဝီတိဗျာစောစောကဘယ်မှာပေါ်လဲပြင်စားထွားတာစက္ခုမှာပေါ်တယ်စက္ခုမှာပေါ်တယ်မြင်ဆိုတာစက္ခုမှာပေါ်တယ်စက္ခုမှာပေါ်တာလဲပြီးရင်သူ ဒီနန်သက်အနေနဲ့ဆိုတော့18လုံးရှိတယ်သူကသူကရုပ်သက်ကတော့တစ်ခုပဲရတယ်เนาะဒါတော့သူကနန်သက်မှာ18ပါးရှိတယ်ရုပ်ကတော့တစ်ခုပဲရတယ်ဒါတော့ဒီစိတ်တွေဖြစ်နေတဲ့အချိန်ကမှာဟောဒီမြင်နေတဲ့အာယုံကပစ္စုပန်အဆင့်ကဒီပစ္စုပန်တဲ့တယ်ပဲရှိသေးတယ်เนาะဒီတစ်ခုရုပ်ကတစ်ချက်ပြည့်ဖို့အတွက်เนาะဒီရုပ်ကဒီတစ်ချက်ရုပ်ရဲ့တက်တန်တစ်ချက်ပြည့်ဖို့အတွက်နန်းက18ချက်ဖြစ်ရတယ
Tabime, mien be that piao, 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 အဲ့ဒါကြတော့အာယုံကဘယ်လိုလဲဆိုစောစောကဟာတော့ပိစုတ်ပံဟုတ်တယ်ဒါပေမဲ့အောက်ကိုနောက်ထပ်နောက်ကလိုက်လာတာကြတော့နောက်ကလေးခုလိုက်တယ်လေးခုလိုက်တော့ပထမဆုံးဝီတိမှာသူကဘယ်ကိုပြန်အာယုံယူလဲဆိုစောစောကမြင်ခဲ့တဲ့ပိစုတ်ပံကိုလှမ်းပြီးတော့ယူရတယ်ဒါတော့စောစောတုန်းကတော့သူ့အနေနဲ့သူပိစုတ်ပံလို့ပြောလို့ရပါမယ်သူကပြီးသွားပြောက်သွားပြီဆိုတော့သူ့ပိစုတ်ပံပြောလို့ရပါမလားမရတော့ပါဘူးခင်
Davi me, the gay brama pissing maro da no, or the same process to cook pidua be met. Mano, I will never have a jamula. Jangere, jangere do jamulo, no, ayunga, sozoga haligo tell you the kajara to a piso bamodo at a day ayung, ayungle. A day ayumapia. Taram yelongo may tabi me lebe. Tagaye, me like the yali or I will bomb nula. Pony varipia. Pony there. Come out with the chin is only a misery at 12 or 12 wood. Oromola. The garanga and misery and me and out of Bial Dobby with having a matradaga, betam a tradale. Say Tia Matradama. That the champion Bialso, Yamanorega, 12 or 12 wood on Gaula. Timavia. The game a trudam, Mano Amatruda, misery at 12 Dobby. Oromola. Trudobby. That a manora majan, a yay ayunga, Mabia woo, Arajamal, Manodwarazoro. Sozoga borong a beso ba, a good manole yaw a day pido ayo. Babi dawile? Day pido, yeah. Day pido arajang, sozoga ayungo dudiaga, dudia segan, lambido, a manogane ayungu, a day you buy yo, ne. Ari a day you buy young a manodwarazore, hori, ari, harayama labido tene, taro patama, sabido tenten jema jaro, pian bido bolare sujabazo, no. Ari a chain malebe, parma beshi did. Abeshi dele? Remember, yeah. Now, the follow up load at him of the first process, Galebe or Prama Beshi. Taka Dudia Dua, no? Dudia Jaro, Noga Tabido Piedano, Proviti, Damanota, Taga, or follow up load at him, Daga, Manoma Bore Witty, Patama Witty. Noga Dudia Witty Dorome, Dudia Witty Jaro, Duga Bale Solosi. The Patama. Di Manodwara Bon, no? Ayunema Mano, Ayunema Bolare Haga. Taleve Prama, same as she did as well. Yo Bibi Bimia Moho Devu. Nene Ayun Ligube Tapantara. Biro, the canota follow up loaded him, Dudia Manoma Pideha, Yau Labi. Tajamulo, Ludiago Mine Kamare, Seku Dwariga, Witty de Witty, no? Da Diabiora Muye. Diano? Seku Dwariga de Witty's or Muyango Biora. Piroma Nakadunoga Laila, eh?
Now, Dudia, Manodora, Witi, Thro, Patama, Mina, De Witi, Satan, Manora, Mapsida, De Witi, Banatu, Banakushi, Dawile, Nakushi, yeah. Editi, Paramat, Yok de Be, Paramat, Sebeshi, did it. Editi, on, Edi, Niati, on, no. Di dua jauh peramak gua mende deh sura ludo golong gua mende ure. Soloraga luya pemban rani mesti deh mama jauh deh bulu biara. Taro bahale solusi. Asai bain thabom jauh besi deh deh. Taro ari turu peramak mina dua golong gua mende bu. Taro ari ma kaum sadi asai bain ma sadi golong rubah yang gua pshan biro ma. Tadiya di tadiya tu abone tansi meso no tadiya pshi bido do. Now, like in any beyond a blues, a dudia witty. Say, Tama Pita Ba witty, the dudia witty, Arijama, to a gongani chi, chigani gong, pian, biroma, ayo bulade. So I kajama, the yobramago, say Tama about a yobramago bed to a gong, yobramago bed sasong, ayo bule. Tara Ari Sema lebe, parama diave, she did a pinya modu. No? Now, I like to wait in the museum lobby. Babeshi Nidile. Paramabeshi, no, Aralemada. Da Paramapi Bido Dudia, a Batamadama no Mapida, Batama, Dondaga Dudia, Edimano Mapide, Witin Nakutao. Yoga Paramabemia did it. No? Jamming my book with the Ramho Devu. Nakushivino? Not who dwame? Do not I like the Daga, not I like the top process to Kube. Erika Jaro. Tadiya, no, manoma apsi de witi jaro. Tuga bahaleso yubayo sentia atego drago no ajaro miendoabi. Atego drago miendoabi, no. Taro yubayo atedra. Sozoga dudiya manoma apsi de dudiya witi iti parama beshi dire. Tadiya witi go yaude kajaro ma yubayo bango yudo witi no. She be now told you by your boy, dear, a tego, so Yoprama a sem maga. Yoprama did the pit to jump to a drama shibu. Tajamulu, Dinialima Jabia Biome, Paramama a tego dra a do a she, Mashibu. Paramama Bamishule. A te coda a do a she, Mashibapia, Mashibu. Dodo, any paramatico bounce, Biroma, Pshelare. I don't care, Bombantran Jar, Rajaro, Bondran Bom Laula. Bola, yeah. So, Bondran Boris, Eddie, I don't care, Bondranga, do ye sue up your deck, Haja, Binya Gipibi, Dodo, Eddie, Binya Bomabe, you buy your singer labiro. She need ah. So, you buy your singer Binya Bomadome, Miaula. Miabare, yeah. Miare, Dajan, do ye, Mia, a tego drele boyo, Eric Hajaro, Papibi lesson, Binya Pibi, Rebiakai, Papidavile. Pinya Pibabi, yeah. Eddie Pinya, a tego drabo, mammy, a singer, Paramat. Bonnet a bombandraniga, Pinya. Tabiome, mea do, a singer, Paramat. Eddie Simpermaya, mea dia ga, bombandrani, a tego drajijaro, Pinya, Tadio, Eddie, Daddia, we tea, Manoma, but a daddia, we teacher, Pinya Pidobi. Papidobile? Pinya Pibabi, Arimasare. Arimasare. Pinya, no, Pinya, Wellara. Taro Arima Lebe, Matensha Dibu. No, Erero, now Srota, now Tataka, Manoma, Tabido, light there, Witia. Taro Ariaga Lebe, Sozoga, Pinya Lu, Suvime Lebe, Didi Chaja, Dizzy Mabodido, Aria now mar, a tego dry, a loga, a ho, a day, Ugong Sadi, Nami Pinya, Dikutida, Arijama, or Daga Gong, Daga Le, Daga Chi, Daga Go. Daga Mizzi, Daga Neus, Widoma. A di lirigo, two ye name lady ne di mielea, a yaline, tuebido, tidora. Adelumio. So, no, now so legum yaujama, miele de yaga, no dababe, tachibe, gombe, lebesure hane, tuebido ma eludilata. Rajaro, Pinya Pibi. No, Eri Nelson Jarabarele. Pinya Pibabi. Pinya Pidobi. A tego drale, mienbi, Eddie a tego dragigo, corsure, a say a bang bang lady, 2 year, Bacomle solution, a say bindy by Jojabazum, Yakanagoya, Canabira, a say bindy, mien like a yaya, a say bindy go, a say bind net, call it name, a desay, a dwemian, Uma Lusojabazu, Luga, Tama, call like it,
လူမာမတခါနောက်တာခေါင်းခါချေလေးအစိပ်ပိုင်းနေမရှိဘူးလားရှိပါတယ်ဗျာအဲအဲ့ဒီအစိပ်ပိုင်းနေတွဲပြီးတော့မှတခါထပ်ပြီးတော့တည်လိုက်တာမျိုးပြောတာဒါတော့အကန့်ကြီးစမ်းအဲ့ဒါဟာမြင်စိတ်တစ်ခုဖြစ်တဲ့အခါမှာပထမမြင်တဲ့ဝီထီတစ်ခုဖြစ်တဲ့နောက်ကနေပြီးတော့မှမနှောတဲ့မှာနောက်ထပ်လေးခုလိုက်ရတယ်လေးခုလိုက်ပါမှာเนาะပြင်းရကိုရောက်တယ်ဆိုတော့ခွဲကြည့်လိုက်မယ်ဆိုလို့ရှိရင်เนา
Tatiya ne sarutha jama pinya bore. Bene bejama le? Tatiya ne sarutha ma pinya bore. Pinya bore wana. Pinya ye te go drago namene duwe dira. Sura da seye amyano arimara chilaido. Ta hata karepsi da mobuno. Process to kuye one set go biora. One set go biora. Araha. Miaji, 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 zarepida. Ezulu zedai de bo a chain bound, car a grey cheap bima. Uzuno, I mean, like the yago, tide charger, bibi, bim, yinama dida. No, that I'll say, amia nongo, but do my dine dalo meow, payama daba. No, Chenaribo do radu don't go on my name boo. No, do you say, amia no nego, yes, or paya di dali abuse of mianina. Dara, editor, call me Uzin Biogen at the Shamu boo. No, pinya, pinya suraga. No, go on, me like Dora, Tandi, the Lutimime, the get long hands and go jilly door, a cupramazo, me and a segudora, witty, damnissi mapide, the kuno, processed coup. Now, the manora, my follow up like aga, legu, tara legu, my brama, one and two ga, brama, same as she did, three ne four jam, a pinya bolare. Tagalet the carellas from Mohobu, the Edlumio, a dweller got a carre, segot a carre, great cheap chedora. Edlupsetama, Mimi Setama, Horonga, Mimbubare, Bubare, Ababa, Bluebe, so at the Nyakanagine, the Nyakanarema, Ted, they in Tare, a colon or a capian porto. Adigang had Mimbura, Bo, Berunga, Bibura, Banya, Bo, no, Mimbura, Jile, a compian pora. Arikajama, no, oh, Chesiashi and Che, Mosiashi and Mo, Arijara lavi, Yakai. Taro Uzuno Telidara, oh, Milet and I do did a Pedoyo. The Grampia Dajara, Mimingin did a hoyella. Mahobao, yeah. Say bomb yazo, pit, Pibiga jama, jamma jay ball, border a jamma jay, border a chinkama, Babshin nebulas or Pinya Pinnebi, Lubiojina. Babshin nebule? Pinya Pinnebi, yeah. Pinya Pinnebi, decent, thou bura, Dalu Biojina, Maro. Tara, di Pinya go bio, Pinne, say ha. Say bomb, go, go ye, Tower of ya, go gone, my say bomb yam yazo, Pibilu bura. Yamas are beautiful. Eddie Pinya go Maracareha, Horonga, Macabu, Duga, Budiga, Buddha, and a Pianpo. Eddie Chengama, Pinya Gule, Yau like yaw. No, Pinya Nebadillo, Mielet, your jamming marriage, Mesway Yanduri Pip. Eddie did a pip, Chedaka, within a canama, labido bore. No, Mesway Nedura, no, the Chedakan at the house in a pip. No, Mondi Bare, so the Yandu Nedura, but he got the house in a pip. Tara Kamaraga Dowsen, Padiga Dowsen, Mana Dowsen, Ada Dowsen, Messia Down, I say Malara. No, I malara, Tajao. Tinia Majila, my solution, or the Tayose, Soraniali Ubioma. Tayose, Pile de Suraga. No, a good yoga be Oga Dowsen, Shiro, Milatane, Chachemma Jaiche, no, Darigo Chicam be upshit there. Tayosen go Pile be solution, Bego Yawni, the Lelo Soye, Ginia go Yawni. Be Yawni, Ville? Ginia go Yawni. Yogia, Mayma, Bogo, that the water tackle, dread the yawny be. No, that I mean, like the Yarimanamia, this is the Meregolong, that Pinyas, yawny be. Yawny de Kaja, I mean, like the Yajigo, Chi, Chibido, the Boja of Kamaraga, Dioze, the Bomaja of Briga, Dioze. No, to let the Duga, Gune, Jamipit of Mana Dioze, Gude, that eight Dioze. No, go Halli to Miami and Domas, the Messiria Dioze, the Lulile. No, Mielet Hangava, Solution, no, Dati Dioze. Automola, Adulu Chida. Daro Arima. Call me. Dea Made Kajaro. Da Dalison Domino. Daro thousand people is Rekajaro. Did Diozen would damn up shit they will be ora. Sozoga, no. Diozello. Missing a sene dido. No, Dimaro. Do a saremaro. Missy go let the e. A sengo let the e. Told missing a sent. Naku Tyson bounce of Mujapi Dopsi Bola, the Downs in Seva will let the E. No, Dara Mapsibir, Mapsidir at Downs in a Pitjang, Ioni Domanadigara will let the E. Psibir at Downs in a go Pejang, Yoni Domanadigara will let the E. Hori Baby at Downs in a now Beroma, Mapsiboro Jang, no, Mapsiboro Jang will let the E. Subroma,
ဒါတိပ္ပဏမျိုးလဲဆိုရင်အားလုံးဘာနှမျိုးရှိလဲ၄မျိုးပါဗျာအားလုံးအစနဲ့ပေါ့ယင်၅မျိုးပါဗျာတိချပေါင်းမောင်းတကားဟုတ်အဟိုအမ၆မျိုးပါဗျာအဲ့လိုလုံးပါတိချောင်းပေါ့တိချောင်းပါတိချောင်းပါဘာနှမလဲ၆ပါးပါဗျာအဲဒါတော့ကိုကတော့အကုန်မဖမ်းနိုင်တော့တိကြတယ်သို့သောအကုန်ပဲမဖမ်းနိုင်တော့လဲပဲမိမိကတိထားမှာမဟုတ်လားဒါတော့ ဒါမှဒီပရမတ်ကိုဒီမှာဒီပဲပညာတန်ဟောစဉ်နဲ့ဖြစ်တဲ့ခါကျတော့မသိတော့လဲပဲဩရှင့်မှာဒါတွေဖြစ်ထားပါလားဆိုတော့မိမိကနှလုံးသွင်းလို့ရမှာလေနော်အာယုံပြုလို့ရမှာဒါကြောင့်မလို့ဒီရှုတဲ့ခါကျတော့ဒီမှာအောက်မှာကြည့်လေဒါလေးကိုခင်ဖတ်လိုက်ဗျာခင်ဗျာဟောတာလေးဒီပုံယောဂီဒီမျက်စိအကြည့်ဓာတ်ကိုလကောက်အစင်းယူပါယုံကိုလကောက်မျက်စိနဲ့အစင်းတွေ့ထိမှုကြောင့် တန်ရောစဉ်ဖြစ်ပေါ်လာပုံကိုလကောက်မဖြစ်သေးသောတန်ရောစဉ်တို့ဤဖြစ်ပေါ်လာရခြင်းအကြောင်းအာယောနိတမရတိကာရကိုလကောက်ဖြစ်ပြီးသောတန်ရောစဉ်တို့ကိုပယ်ခွာနိုင်ကြောင်းယောနိတမရတိကာရကိုလကောက်နောက်တစ်ဖန်ကြံမဖြစ်ရန်အပီးပယ်တတ်နိုင်ကြောင်းအရိယာမက်ကိုလကောက်သိအောင်အားထုတ်၏အဲဒါတော့အလုံးပေါင်းသိတကယ်တမ်းကျတော့ဘယ်နှစ်ချက်ဖြစ်သွားလဲ 6 ချက်ပါဗျာ6ချက်ရှိတယ်เนาะဒီအားထုတ်တယ်ဆိုတာဒါတော့သိအောင်အားထုတ်တယ်ဒါကယောဂီအတွက်ပဲ မိမိလောကကြီးတိအောင်အာထုတ်ဤတိအောင်အာထုတ်ဤဒါတော့ဟိုမှာတော့တစ်ချက်ချင်းပြောတယ်เนาะဒါတော့မျက်စိအကြည့်ကိုလကောက်เนาะအဆင်ဟောဒီမျက်စိကနေဟိုအဆင်ယူပါယုံကိုလကောက်သူတို့နှစ်ခုတိုက်ဆိုင်မှုကြောင့်ဖြစ်ပေါ်လာတဲ့ဟောဒီတန်ရောစဉ်ကိုလကောက်เนาะမဖြစ်သေးတဲ့တန်ရောစဉ်တွေဖြစ်ပေါ်လာကြောင်းဘာကြောင့်ဖြစ်တယ်လဲဆိုအာယောနိတော်မနဲ့မသိမတဲ့နှလုံးသွင်းလို့အာယောနိတော်မနဲ့ဒီကာရကိ
ဒီအပိုင်းပယ်နိုင်ကြောင်းအရိယာမေကိုလကောင်းတိဤတိအောင်အားထုတ်၏တဲ့ဒါတော့ယောဂီကဒီ6ချက်မှာလိုက်သိရမယ်တဲ့เนาะ6ချက်မှာလိုက်သိရမယ်တဲ့အဲ့တော့ဒီမှာနည်းနည်းလေးပြောမယ်ပေါ့ဗျာဘာလဲဆိုရင်ဒီအစဉ်လေးမှာเนาะတာယောဇဉ်မပြောရဲမှာဒီအစဉ်လေးကိုခွဲထားမယ်တာယောဇဉ်ကိုမကူးသေးခင်အစဉ်ပေါ့ဦးဇင်းတို့တရားထုတ်တဲ့ခါဒီမှာเนาะ ဒါပါတော့အလွယ်ကတော့အာယောဂီတွေတင်ရနဲ့တင်ရသွားတဲ့ခါမှာဖြစ်ပြီးဘယ်ချင်းဖြစ်ဖြစ်ပေါ့နော်ခေါင်းကိုဟိုလက်ဒီလက်ပြီးတော့မကြည့်ရဘူးစက်ကုန်တရေထင်းရတယ်စက်ကုန်တရေထင်းပါလို့မပြောဘူးလားပြောပါတယ်ဗျာပြောပါတယ်နော်ကမ္မထန်ဆရာတွေကသတိပေးပါတယ်ဒါတော့ကိုယ့်ရှေ့လေးကိုကြည့်ပြီးတော့နော်ငါးတောင်၆တောင်လောက်ပေါ့ဗျာမျိုးလုံးလေးရှေ့ကိုစိုက်ထားပြီးတော့မှအဲ့ဒါလေးအာယုံပြူပြ
Missigo, ho di chile cajaro. Missing a sin and yellowshe, nakwea bala nidle. Namadonga. Thousand lava. Eh, thousand gilida, your Thousands gilida. Parale? Gilida, yeah. Gilida lare. Tajamus of Yahani bono, yogi, luyo, yahayo, dudu. No? Secuna rub and dua. The secuna ruban date the wa. Nan nime de guy hoddy nanubians any guy either. Tekelo. Tuga amaro. The secondary tanwara abesity. Nisigo tame are it, yes of ya. No? Secondary and recordy, secondary and nisigo. No? Recordy, sound shall bar. Sit from nisigo tame alubura. Hold it in me. Tara de gelo chimmy dwaye, mien dwalushin, a secunda ruban de dewa. Nani made dega hoddy nanubians and nega isro. Mien lightane. Yamjamima bonga dama mingula. Niemarepia. Niene. Tara anychingama, mimi or hang, hara chill like me be solution, eh? Segaro, chill like me be so that Halinoga lime laula. Laila, yeah. Laila, sujabazubia. Sujabazuzro, ha, na loga. Mienye mienye mayama. No, daba dule. Mexula, yandula. Sadibi, Susan met bangbala. Mapaba, opia. Mapabu. Babara kajaro. Nani made the guy do sra, yajami maye, no, or pondarango chiletane, landwara, wedazara, no, chile lucian, yajabu, mimadabo, kalanane, chilen, bomoguela. Quebare, ya. But do be waluda matibu, have me. Twani out of your jadi or what did you do bong chile and did it, some viola. Quebare, ya. Era, yajani may look horrid.
ตุ้ยตั้วบုံตั้วนี่กูจีจีนอะเพียงหยอกจ้าโหลปုံตะรังกากูกูอติไม่เบื้อล่ะเบื้อบาเลยครับอะนิมิตตะอาจารย์เตียตั้วเนี่ยบုံละจิเลยตอฮอกบูกูอยู่เลยเนี่ยสรเอาดาแม้มมาตั้วนี่ดาดิฉิแลมยอดาแม้มมาตั้วได้บုံสรไอ้ตั้วนี่ได้บုံกาปုံตั้วมะตะรังกากูกูแม้มมาสรหากูติอองเปียวมะเปียอูล่ะเปียวบาเลยครับอะนิมิตตะถ้าจังมะโลไอ้เมียนไล่แต่คํามาเด้เมียนไล่ตาเนี่ยตะเบียนเนี่ยเอ้าเจ้าจ้าแม้มมาโลมะคว้ยร่อเน่เด้
เนเนลิดินชาจิจิเลยไอ้หลูเนี่ยปုံบ้านตระปุบปุบพี่တော့มากวยมากวยอูล่ะกวยปะล่ะครับปุบปุบกวยล่ะเด้เนาะปุบปุบพี่တော့มาติน่ะปฐมตะคายกเนี่ยဖြတ်ခနဲ့ကြီးလိုက်တာเนี่ยဖြတ်ခနဲ့ပြီးရင်နောက်တန်း 20မြင်တာကပြင်စနဆိုတာပြင်စနကဟာဆိုလူတွေရဲ့အသေးစိတ်အင်္ကာပြောတာစောစောကအကျန်းတယ်ကြီးယောက်ျားမိန်းမဒါပဲပါသေးတယ်သူ့ပုံမှန်တရံကချောသလားလှသလားပိန်သလားဝသလားသိမကွဲဘူးသိပြီးတော့သေးချာမမြင်ရသေးဘူးပိန်သလားဝသလားတော့မှန်းတယ်လို့ရတယ်ထားပါတော့ဗျာသူ့ရဲ့ပုံမှန်တရံအသေးစိတ်သေးချာမမြင်ရသေးဘူးဒါတော့ယောက်ျားမိန်းမအကျန်းတဲ့အဆင့်နောက်ပြီးတော့တခါအနုစိတ်အဆင့်လို့နှမျိုးမရှိဘူးလား ရှိပါတယ်ခင်ဗျာမြင်လိုက်မိတာနဲ့အကျန်းတဲ့အဆင့်ကိုမှဆက်မကြည့်တော့နဲ့အဲ့တော့သူကယောက်ျားမိန်းမဆိုတာထက်မိမိကမြင်လိုက်ရတဲ့အဆင့်ကိုအာယုံပြုပြီးတော့မှမြင်တယ်မြင်တယ်ဆိုတော့အဲ့တော့ကောင်းပြီမြင်တယ်မြင်တယ်ဆိုတော့ယောက်ျားမှန်းလဲသိလိုက်ပြီဘသူမှန်းတာမသိတာမိမ္မမှန်းလဲသိလိုက်ပြီဘသူမှန်းတာမသိတာဆိုတော့အသိကမြင်လုံးမှသိတာလားမနှောမှသိတာလား มโนมาติบาเลยครับมโนติดามาแล้วเราเมียนเมียนเสกก็เมียนไม่ได้เนี่ยเป็ดไม่ทัวร์อูล่ะเปียเป็ดทัวร์บาเลยครับเป็ดทัวร์พี่เป็ดทัวร์พี่แล้วถ้าหาอยากจะไปไม่มาเลยสรุปอเส้นจ้ะรอมโนหยอดทัวร์พี่ซ้อๆเปล่าแก่เลขุเนี่ยหยอดทัวร์พี่เนาะเออมโนจะมาทัวร์มีดาดีเส้นมาไม่มีวุไม่มีวุไม่มีเป้เนี่ยไอ้มโนจะมามีเดมโนตองฮอดนี่เนี่ยหยอดไปมามีดาเนาะนําเมลิจะมาหยอดจะไม่มาปัญญาจิปอมทัวร์อูล่ะ ပေါ်ပါတယ်ခင်ဗျာအေးယောက်ျားပညာမိမပညာအဲ့ဒါယောက်ျားမိမပုံသဏ္ဍာန်ပညာကြီးကိုအဲ့ဒါနိမိတ်တာလို့ခေါ်တယ်ဒါတောင်တခါတည်းမဟုတ်ဘူးเนาะ process တွေအများကြီးဖြစ်ပြီးမှဒါတော့အဲ့ဒီအဆင့်ကြမ်းမှာဟာဒါမြင်လိုက်တဲ့အခါကျတော့ရှေ့ကိုဆက်ပြီးတော့မိမိကမြင်တယ်မြင်တယ်ရဲ့လို့မနှောတဲ့ကနေဆက်ပြီးတော့မနှောတဲ့မှာမြင်လိုက်တဲ့မနှောအရေးပုံရိပ်ကိုမမှတ်ဘူးဆိုရင်မျက်စိကဆက်ကြည့်တော့မယ်ဆိုလို့ရှိရင်ယောက်ျားမိမအဆင့်ကနေကျော်လွန်ပြီးတော့အင်္ဂါခြေလက်အသေးစိတ်တွေမသိသွားဘူးလား ဒီပါပါလေခင်ဗျာဒီသွားရင်ကွဲပြီယောက်ျားမိမကွဲပြီရန်သူမိတ်ဆွေကွဲပြီကွဲပြီဆိုရင်ဘာလာမလဲစောစောကအောက်စီနေလာပါပြီအတန်အောင်စင်ကိလေသာတွေလာပြီဗောအဲ့ဒီကိုမရောက်အောင်လို့အဲ့ဒီကိုမရောက်အောင်လို့မှတ်ခိုင်းတာနော်ဒါတော့မတော်တဆမြင်လက်မြင်လဲပဲတဲ့ဟောယောက်ျားပဲမိမပဲဆိုလို့ရှင်တော့ကိုကအဲ့ဒီမှာရက်ပြီးတော့မှာဆက်ကြည့်နေရမှာမဟုတ်ဘူးမနှောတဲ့ကိုယောက်သွားတဲ့တိစိတ်ကလေး
enough ta pyo da no myin lite a de myin lite a ma no de yauk yauk de kha myin ne myin ne myin myin ne lo mat da ha bae wo yauk ni bi le no de yauk ni ba no yauk ni bi pinyat phit twa bi da raw shit ko tsen tit lite tha ne a the sei myin naw me a the sei myin lo shi a naw ka ba la ma le ယောစီကိလေသာတန်ယောစီနဲ့ လာ မယ် เนาะ ပောက် ကွဲ တာ ဒီ စက် မှာ ကွဲ တာ ဒီ စက် မှာ เนาะ ပြဿနာ စတာ အဲ့ ရ စတာ เนาะ ပြဿနာ စတာ အဲ့ ရ စတာ အဲ့တော့ အဲ့ ဒီ ပြဿနာ က အဲ့ မှာ စတာ အဲ့ အမြင့် တွေ့ တာ အဲ့ မှာ တွေ့ တာ ဒါကြောင့် အဲ့ ပြဿနာ အစ တန်ယောစီ စ မ ဖြစ် အောင် လို့ ကိလေသာ စ မ ဖြစ် အောင် လို့ မြင် လဲ တဲ့ ချင်း ခါ မှာ ပထမ ပညာ ဆို ပေမဲ့ လည်း ပဲ เนาะ မြင် လိုက် တဲ့ မြင်မြင် ချင်း ကို မှတ် လို့ ရှိရင် မနော တဲ့ မှာ မှီ နေ တယ် မှီနေတဲ့ ခါ ကျတော့ ဆက် ပြီးတော့ မာ မနော တဲ့ မှာ မြင် နေ ရ တယ် เนาะ အဲ့တော့ မြင် နေ တဲ့ ခါ မှာ မြင် နေ မြင် နေ မြင် နေ လို့ မှတ် လို့ ရှိရင် မြင် တာ ကို ပဲ မြင် နေ လို့ မှတ် နေ တာ ဖြစ် တဲ့ အတွက် ကြောင့် မလို့ စော စော က ပုံ ရိပ် က နေ ပြီးတော့ မနော တဲ့ အာယုံ က တရိပ် ရိပ် တရိပ် နေ တဲ့ ခါ เนาะ ဟော သူက ရန် သူ မိတ် ဆွေ မ ကွဲ တဲ့ အတွက် ကြောင့် မလို့ ယောက် ျား မိန်း မ ပုံ တရံ မျှ ပဲ ရှိ သေး တယ် เนาะ ဆိုတော့ ဖြောက် လို့ မ လွယ် ဘူး လား လွယ် ပါ တယ် တရား လွယ် တယ် ပိုတိသွားရင်ပိုခက်တယ်เนาะချစ်စရာကြိုက်စရာမုန်းကြိုက်စရာရှင်းလဲကြိုက်ပြီးမုန်းစရာရှင်းလဲမုန်းပြီးမာနာဖြစ်စရာရှင်းလဲဖြစ်ပြီးနောက်ကြသွားပြီအဲ့ကြတော့เนาะဒါတော့အဲ့ဒီအဆင့်ကိုတန်ရုပ်ရှင်ကိလေသာအဆင့်ကိုမရောက်အောင်လို့เนาะမြင်မြင်နေလို့မှတ်ဆိုတာအမှန်ကဒီအဆင့်ကိုမရောက်စေချင်တာဟောဒီအဆင့်ကြီးနံပါတ်3အဆင့်မရောက်စေချင်ဘူးเนาะအဲ့ဒီအဆင့်မရောက်စေချင်ဘူး
Tajamulo, no, Mila Lucian Lebe, Tiles and Gilidari, Madremi, Machimi, all Mimi Tanane, Mayala, me, me, and a giant jar and nine and a sign saddles Ara Ubioraba, Tawaji Yuvare, no, Tara, oh, the Tiles and Pit de Gilidapi desra, Besama Pit the less solution, eh? Pinya single yaw be a tata tata pita you, Sesabiro, Jimida, Jamida, Namida, Samida, Timida, Nabido Mapita. Tara Edigo Maya all, Mimiga, Amianzo, Sabido, Milan de Resola, Nedabiane, Balelu, Sensabu, Quamabine. Sabido, Melodo, and Mimi, Sega, Beo, Chicha, Ambulism, no ambulado. Pay ambule? No, I am pure. No, I am pure, Manoia, Tema Bolara, Edi, Bo Yego, Dago. Mienga, Mia, the boat Tabiroma, Meluchin, the Mien, Mien, the Madelu, where you are. The Buddhism, Madala, Yogi, Madala, Women in the Dadamanemo. No, Dadama Dorojima, no, Dorojima Yara, Dorojima Yare, Dorle Agama Yare. No, a shame Lilashim, a shame Lashim, Akubioraga, who's in a minute near time, Biroma, yet tiny the Yogi to Joramu. No, Yishilamia, Ato need a Yogi, Dorole Uriabianya, sing a young lady Yogi Biora. No, Uriabianya, Bala. Balawa, we better now look on it. Ubudia Bianyan, Chibugo, me and their bogo. No, Jinjin did a bogo, dear, the Pianine and Nita Biora. Eddie Ogara, Mapianine Babu, Longago Mapibu. No, we didn't be a re. Papula Lesora, do a shame are you lure? Lola, a shame are you lure? Tajamlo, a shame she needed a bogo, so no. Akunaga Biozolo, no, Mina Minnesota Sema, Shochalo Yabare. No, Mapia Bulu, Biolo, Mapianine Boom, Matene, Mapia Bubiora, Nu de Mapia Bubiora. Jinjin, no. ဖြစ်ပါတယ်ဗျာဒီပါရမီဆိုတာဒါပဲမကျူဝဖြစ်မှာရတာဖေရမှာဆိုမကျူဝဖြစ်မှာရတယ်ဒါတော့မြတ်စွာဘုရားဖျားဖြစ်တာပါရမီဆိုတာပါရမီရင့်အပြည့်သွားလို့ရင့်သွားလို့ဖျားဖြစ်တာလေတရားထုတ်တော့လဲဒီတိုင်းပဲပေါ့အားထုတ်မှုရင့်ကျက်ရင်ဖြစ်တယ်ဟောနုနုလေးနေတော့ပဲရမှာတော့အရှိန်မရှိအာမမရှိသေးတော့ဒါကြောင့်မလို့ပညာဒီတန်ဟောရှင်ဘယ်မှာဖြစ်လဲပညာအရှိန်မှာဖြစ်တယ်အဲ့ဒါတော့အဲ့
simperma maracare, mimiga, Ionema, you be Aragova, Manorema, when they be, no Aragova, I'm you be dide, deni, miende, miende, dide lumile, manabe, miende lumile, mane, a mau. No, mimiga dale, di miene yaju, I am you be a duabi, a sai, be a bavale, milalo, duamalola, and erasonot, todwabi. No, todwabi. Taro. ထွက်သွားပြီဆိုရင်မြင်လိုက်ပြီမြင်လိုက်ပြီဆိုတော့ဒီလိုက်ပြီဒီလိုက်ပြီဆိုတော့ဟာတွေဖြစ်တော့မလဲတန်ရုံးစင်ねတန်ရုံးစင်ဖြစ်သွားပြီအဲ့ဒါကြောင့်တန်ရုံးစင်ဖြစ်ကုန်ပြီလေဒါတော့အဲ့ဒီအဲ့ဒီနေရာမှာမရနိုင်ရင်ဒီနေရာမှာချစ်ချင်းမုန်းချင်းဆိုတာမနာတန်ရုံးစင်ဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီတန်ရုံးစင်ရဲ့အာဒီအာပြင်းရင်ပြင်းတဲ့လောက်နေရင်နေတဲ့လောက်တွေ့เนาะ strong ဖြစ်ရင်ဖြစ်တဲ့လောက်သူကဘာဖြစ်လဲဆိုရင်ဒီဘွားနဲ့လည်းပြီးခြင်းပြီးမယ်ဒီဘွားကလည်းနောက်ဘွားလေးတက်သွားခြင်းသွားမယ်နောက်ဘွားနဲ့ကဘွားပေါင်းသွားခြင်းသွားမယ်အခုနာကเนาะတမင်မွေးကြဆိုင်ရင်ဆိုတော့ဇလန်းနေလို့ဆိုတော့အဲ့ဒါဟာဘာလို့ဒါလဲဆိုရင်ဒီမြင်လိုက်တာတစ်ခုကနေပြီးတော့မှတာယောဇဉ်ဖြစ်အဲ့ဒီတာယောဇဉ်ကနေတစ်ဆက်တခါတဲ့အာယရဏတွေကဇက်တက်ဇက်တက်ဖြစ်တ
Taragami, Taja Eri the Polarat Dios and will let the eat a horror. See Telima, the Bojamilate, so in the Gamara got Dios in Malay. Taro, oh, Missy Goladire, a single ladire, Missy Ne Sentai Samulo, Gila Mira do Jamulo, Mielade Yaligo, the Boja Nedemu, Gamara got Dios and Petali Goladire. Call me now that the Srota de Chedwajazo. Sosorunga, no, did Dios and Sheila. ရှိပါဘုရားရှိဘူးအခုမှရှိတယ်ဆိုတဲ့ခါကျတော့ဘာကြောင့်ဒီတန်ရုပ်ရှင်ဖြစ်ရတာတော့အကြောင်းကမလို့ဘူးလားလို့ရလေနော်ဘယ်ဟာမဆိုမျိုးဆိုပြပြောတယ်အဲ့ဒီဒုက္ခမဟုတ်ဘူးတဲ့ဒီနေ့အကြောင်းမဲ့မဟုတ်ဘူး Cosless Mahobu. Everything has its own cause.
ဒီလူကရန်သူမိတ်ဆွေမှတည်သွားတာကိုဟုတ်တယ်မလားသူကဒါရန်သူမိတ်ဆွေမှတည်သွားတာကိုရန်သူမိတ်ဆွေမှတည်သွားတဲ့ခါကျတော့เนาะကိုယ်နဲ့ချစ်တဲ့ခဲနဲ့သူကျတော့ကာမရာဂတန်းဆိုမဖြစ်ဘူးလားဗျာဖြစ်ပါတယ်ဗျာဒါတော့မုန်းတဲ့လူဆိုရင်ဒေါတာဗတိကတန်းဆိုမဖြစ်ဘူးလားဖြစ်ပါတယ်ဗျာဖြစ်တော့မိမိကစိတ်ကိုဒီပြောမယ်ဆိုရင်ကိုကကိုမျက်စိကိုကြီးကွင်ပေးလိုက်တာကြီးကွင်ပေးလိ
ပဲမိမပဲလေအဲ့ဒီချိန်ခါမှာနှလုံးမသွင်းတော့ဘူးလားဒီမှာနှလုံးသွင်းပါလေခင်ဗျာအဲ့ဒီချိန်ခါမှာယုတ်ပရမတ်ဒါအစင့်တဝဏ္ဏတပဲလို့စိတ်ကရှိသေးလားမရှိတော့ပါခင်ဗျာဒါတော့မြင်လိုက်ပြီဆိုရင်ဘာဖြစ်နေပြီလဲယောက်ျားမိမရှင်မုံကြီးယောက်ျားမိမပုဂ္ဂိုလ်တ attva နော်ပညာကြီးဖြစ်သွားပြီယောက်ျားမိမပုဂ္ဂိုလ်တ attva ပညာဖြစ်ပြီဆိုတော့ဩငါကပညာကြီးရောက်နှလုံးသွင်းကြည့်နေတာကိုဟုတ်တယ်မဟုတ်လားပညာကြီးမြင်နေတယ်ယောက်ျားမိမလို့သိနေတယ်ဆိုတော့အဲ့ဒီအသည့်အဲ့ဒီအမြင်ကြီးနဲ့အဲ့ဒီအသည့်ကြီးနဲ့လက်ခံလိုက်တဲ့အခါကျတော့အဲ့ဒီနှလုံးသွင်းဟာတန်ရောက်စဉ်ဖြစ်ကြောင်းပဲတဲ့ခိုင်းနော်ဒါတော့အာယောနိသောမနတိကာရဆိုတာနော်ယောဂီတယောက်အတွက်ကဒီမိမိကမြင်လိုက်တော့ယောက်ျားပဲမိမပဲရဲ့လို့လက်ခံလိုက်တဲ့အခြေခံဒီပင်လည်းရဲ့တန်ရောက်စဉ်ဖြစ်ကြောင်းတကယ်လို့သာစောစောကမြင်လိုက်တဲ့ဒီအစင်တဝဏ္ဏတလေးမှသာမိမိကပြန်ပြီးတော့နှလုံးသွင်းနိုင်မယ်ဆိုဒီတန်ရောက်စဉ်ကိလေသာဖြစ်ပါမှာမဖြစ်ပါဗျာမဖြစ်ဘူးမိမိကပြဉ္ညက်ကိုရောက်အောင်နှလုံးသွင်းပြီးတော့မှအဲ့ဒါတွေဖြစ်လို့နောက်ထပ်ချစ်တာမုန်းတာတွေဖြစ်လာတာဒါတော့တန်ရောစဉ်ဘာကြောင့်ဖြစ်အာယောနိသောမနတိကာရကြောင့်ဖြစ်ဘာကြောင့်ဖြစ်လဲအာယောနိသောမနတိကာရကြောင့်ပါဗျာအေးဒါတော့ပြောလို့ရပြီဗောနော်ဒီတန်ရောစဉ်နေရဲ့အကြောင်းတရားဘာသူလဲဆိုလို့ရှိရင်အာယောနိသောမနတိကာရတဲ့နော်တန်ရောစဉ်ဘာကြောင့်ဖြစ်လဲဆိုရင်အာယောနိတောမရတိကာရကြောင့်ပါဗျာအာယောနိတောနော်ဒါတော့ဒီနေရာမှာတန်ဟောစဉ်နေရာမှာကိလေသာလို့ထားလိုက်ရတယ်နော်ကိလေသာနဲ့တန်ဟောစဉ်အတူတူပါပဲမထူပါဘူးနော်ဒါတော့ကိလေသာဘာကြောင့်ဖြစ်အာယောနိတောမနေတိကာရကြောင့်ဖြစ်ဒါတော့မိမိတို့ကကိလေသာနှဲကျင်တဲ့နေစဉ်ဘဝမှာကိလေသာနှဲကျင်နေဆိုရင်မိမိစိတ်ကိုမတင့်တင့်သောတဏှိအကုသို့ဖြစ်နိုင်သောဘက်ကိုမထားနဲ့တတ်နိုင်သမျှကုသို့ဖြစ်မဲ့ဘက်ကိုပြောင်းနှလုံးသွင်းယူဆင်ခြင်ယူနော်မတင်တဲ့နဲ့ဘက်မှာထားရင်တော့အာယတနာတွေစက်တိုက်ပွားတန်တရားချက်ချောင်းဖြစ်မသွားဘူးလားဖြစ်သွားပါတယ်ခင်ဗျာဖြစ်သွားပြီတန်ရုပ်စင်တွေကတွဲပြီးရင်တွဲရင်ရပြီးရင်ရတရပြီးရတော့တာပဲလေဒါတော့ခြီးထားတဲ့ကျိုးကတရက်နဲ့နှစ်ရက်နှစ်ရက်နဲ့သုံးရက်သူ့ရဲ့ခိုင်မှုချင်းတူပါမလားမတူပါဘူးခင်ဗျာတူဘူးမတူဘူးဒါတော့ကြားလေးလေးပိုးပြီးတော့အရက်များလေးလေးအရက်များလေးလေးဖြုတ်လွတ်ခက်လေးလေးဖြုတ်လွတ်ခက်လေးလေးပိုးတွဲလေးလေးပဲပြောတာအကြောင်းမလို့နည်းနည်းဖြစ်တာနဲ့များများဖြစ်တာမတူဘူးဒါတော့မိမိဒီနေရာမှာဟိုတဲလောက်မှာကယောဂီအနေနဲ့ဆိုရင်เนาะဒီမတင့်တဲ့စွာနှလုံးသွင်းမှုကိုမိမိကမရအောင်ထည့်ရမယ်ပြောတာတတိနဲ့နေ့စဉ်ဘဝမှာနေတဲ့ခါကျတော့ဒါဒီမျက်စိနာနာလျာကိုကနေပြီးတော့မှ ద్వార 6ပါးနဲ့အာယုံ6ပါးတိုက်ဆိုင်တဲ့ခါတွေမှာကြိုက်တာရောမကြိုက်တာရောသဘောကျတော့မကျတော့တွေ့မှာပဲဒါတော့မိမိကเนาะနေစဉ်ဘဝမှာအကုသို့နေအောင်ဆိုရင်နော်အာယောနိတောမဖြစ်အောင်နော်နှလုံးသွင်းရမယ်အာယောနိတောဆိုတာမတင့်တင့်သောအဖြစ်မာယွင်းသောအဖြစ်နှလုံးသွင်းခြင်းဒါပဲဒါတော့သူ့ရဲ့ကြောင်းမှန်ဆန့်ကျင်ပြီဒီမှာလာတယ်ဒီဘာ तू ကဒါကယောဂာနဲ့ဆေးလို့ပဲနော်အာယောနိတောတော့ပေါ်ပြီအာယောနိတောမကြောင့်ဘာဖြစ်လဲတန်ဟောစဉ်ဖြစ်တယ်နော်ဒီတန်ဟောစဉ်ဘာကြောင့်ဖြစ်ဒီအာယောနိတောကြောင့်ဖြစ်ဆိုတော့ဒါဆိုလို့ရှိရင်ငါဒီတန်ရောစဉ်စိတ်ထဲမှာချစ်ချင်းမုန်းကြီးနေဖြစ်သွားတာကစောစောဒီအာယောနိတောမနတိကာရစိတ်ထဲပေါ်လာလို့အာယောနိတောမနတိကာရနှလုံးသွင်းပြီလို့ဒီလိုမလားဒါတော့ကောင်းပြီအာယောနိတောမနတိကာရဖြစ်လို့တန်ရောစဉ်ဖြစ်ကိလေသာဖြစ်တန်ရောစဉ်နေကိလေသာတွေမဖြစ်ချင်ရင်ယောနိတောနဲ့နှလုံးသွင်းရမှာဒါတော့မိမိကစိတ်ထဲမှာခုနကပြောတဲ့ယောက်ျားမိမစသည်ဖြင့်ပေါ့လေမိတ်ဆွေရန်သူစသည်နှလုံးသွင်းမိလိုက်ပြီဆိုလို့ရှိရင်တော့အဲ့ဒါနဲ့မြင်တဲ့အာယုံကြီးပေါ်မှာတွဲပြီးတော့မှကိလေသာတွေတန်ဟောစဉ်တွေဖြစ်တော့မယ်ဆိုလို့ရှိရင်မိမိကအဲ့ဒီစိတ်မျိုးတွေမဖြစ်အောင်စပြီးတော့ဖြစ်တာနဲ့တပြိုင်နဲ့ငါစိတ်ကတော့အဲဒီဘက်ကတော့ရိုင်းနေပြီဆိုတာသိတာနဲ့တပြိုင်နဲ့နော်မိမိကအဲ့ဒီပေါ်လာတဲ့စိတ်ကိုမှတ်တာပေါ်လာတဲ့စိတ်ကိုမလောက်တာလေမှတ်ပါလေခင်ဗျာယောဂီတယောက်အနေနဲ့ဆိုရင်ဟာငါကတော့ဒီစိတ်ကဖြစ်နေပြီဆိုတော့အဲ့ဒီဖြစ်တဲ့စိတ်ကိုပဲနော်တည်တယ်တည်တယ်တည်တယ်လို့ပြန်မှတ်တယ်
yogi tiao de biora. Tire tire lo madde. Papiolo lesoro. Mien lai do tu sai ta ma du ti ni de. Hang ha sai do da ri bo bi. Da ro. Po ra go pisoban de de ma bo ma ne u la. Po ni ba le tia. Po ni bi. Shi u sai yan kilita phit do me. Da jao mo lo po ra ne de bian ne. A ri po de sai go ba sai ne bian mat de. No da sai dan upadana lo byo chin byo. No. Sai dan upadana lo byo chin byo. Da ro kaung mi. Di nya le ma no. Mimi ga mien lai de a ya go di ni ne tong pyan lai tha ne be no ho kilita ga phit da mo la ma phya da ro aku khmyar ro oran lou ni de no ho di tenan tenan pya ni ro password ga DRUSA so ro hala chok ga ro american ni de doctor ri phwe tha de a tin la aw mi da go No, don't react. Use self-awareness. Don't react. Use self-awareness. Okay. When la bi salanga ro. No. Don't react sara ga di niya ma ve. Ho dwe la. Ho di niya ma. No. Da gili da pshete niya imo la buwa niya. Di ma. Di ma. Da ro. Ho di ma seku ne. Sen yu ba yung dwe de kama mien di zay pshet bi. Da parama be shi de no. Gili da mshet de u. Da ra erin sen kama mien lai de chen kama mien di zay lao go be. No mien de ye lo ma lai bi solution no. Da go di bo ma mien lai de bo ma mimi ga khan za mu ayun de khan za mu ma ba bien ya go yao mdo lo. Bien ya go ma yao de dwe jang lo da. Mimi ga hori mien de mien di zay gili ma be tha bi ro ma mien de mien de mien de ye lo ma de solution ye. ตะปรมะเสร็จมั้ยสิดิเดะแกก็เลยเสร็จเลยพี่တော့มาชิปโกดาบาแลเยหลุเมียนไล่ได้อาโกไม่จี้ไล่มั้ยဆိုလို့ရှင်ดาเรียลလောက်ထားเนี่ยအတူတူဖြစ်သွားတယ်เรียลလောက်လိုက်ရင်ချင်းချင်းပဲရောက်သွားလဲဆိုရင်ပြင်းညက်ဖြစ်သွားပါတယ်ပြင်းညက်ဖြစ်သွားပြီမြင်လိုက်တာဘာလဲလို့ကြည့်လိုက်တာเรียลလောက်ထားမလားပြင်းပါဗျာအဲเรียลလောက်လိုက်ပြီဆိုလို့ရှင်ပြင်းညက်ဖြစ်သွားပြင်းညက်ဖြစ်ပြီဆိုလို့ယောက်ျားမိမကွယ
ตายอ๋อเส้นไล่ไปเลยพี่ตายอ๋อเส้นไล่ดิดาอะไรตายอ๋อเส้นกิเลสอ่ะมันผิดอ๋ออ๋อเมียนไล่ได้อย่าเลี้ยงกูเมียนไล่ทาเบยเยลูเอาไว้อันนี้ผิดตัวเย่ฮอดิเส้นมาส่งตัวเลยไงส่งตัวอู้ล่ะส่งตัวไปเลยพี่เอาเดี๋ยวเมียนากูเมียนเนี่ยมาสุดาดาบอยู่ละเมียนากูเมียนเนี่ยมาสุดาดาบอยู่ละบาบาผิดจริงๆ เลย มิมิกาการกวนจินาพรีเวนชั่นลูกจินาบาลกิลิดามาพิชิมูดาวเซมาพิชิมูดาวเซมาพิชิมูสระคุณามิมิมีไรเดียกว่าเวียนเนสเนตคาร์เวียนเนสการดาดิบัตามัลลีฮอดมอลลาลูเวียนเนสอดาดิบัตามัลลีดาร์มิมิมีไรเดียขามาฮอดิเบชามามันเนี่ยประมาณเซมเอดิเบชางวยยาเอโนปิญญายาวิปิญญาพิญญาดาวเซมพิเมกิลิดาพิเมดาร์ฮอดิกิลิดาดาวเซมาพิเอามิมิกามีไรเดียจ้าไรเดียนั่นไรเดียซ่าไรเดียสุลุชิมัชเชงาดิเบชามาเบชีเด มาเชงอ่ะดีไปเช่ามาไปชีเดเขาไปเช่ากูยังเนาะมิมิรัวเนาะปีนี้ยาวดอมเองปีนี้ยาวปีสุลุชินเนาะพัฒนาไปมีงานซ่าสุนทรดีเดทุกที่อาเซียนกองข้ายาวจำไม่มาบงตรังงานเนี่ยกองข้าเชื่อเลยกูยาวปีสุรานี่เดียเนี่ยไงกูเอามาดูเอาละยันดูไม่สวยอ่ะเออดูเอาละพี่เออน้าดาวเซนเนี่ยลาโรมันเลยอะไรมากิลิดาลาโรมันถ้าเรากำมีมิมิรัว self awareness ก็ ที่เป็นมาเชียไหมเนาะอะไรมาด้วยถ้าเรามีอะไรได้เชิงกับมันมีเนี่ยมาจ้าอะไรได้เชิงกับมันจ้าเรามาสุรากะเนาะมีอะไรที่เป็นบางอย่างเนี่ยเนาะเด็กเขาเลือกเสบีดอนนั่นนี่อายุยุไลทันเนี่ยอายุยุสอดนับเสจิไลทันเนี่ยเดี๋ยวเนี่ยอยากจะมีมาเกิดออกไหมเดี๋ยวจะกังขาชีเลดีเกิดออกไหมยันดูไม่สุดเกิดออกไหมถ้าสุรุจิเชื่อมงี้เนี่ยลาออกไหมดาวเซนิพิดออกไหมดาร์ Don't react to that. ดินยามากมีอะไรเด็ดมีอะไรเด็ดเช่นกันมาเนาะที่เรามีมีก็อะไรมีอะไรเด็ดฮะกูที่มีเนี่ยเส้นงานเนี่ยหรือปีนี้เส้นกูเบียร์ละเนาะวิบัตินะอันนี้เบียร์ไม่สนเนาะเรียกสุรากะขันซาเลยทำไปประมาณเดือนเบียร์ฮ่าฮ่าน่าทำไปอเมริกาวันวันเนี่ยเบียร์อุลักขมยารู้ฮะเออเราเรียกเราทำอเมริกาโอ้มันก็รีบารินเราบิลเลอเมริกาภาษาหน้าจีนเอาไว้เลยแต่เรียกเราทำมีอะไรบีขันซาเลยบีอะไรวิรนา ฮอร์โมนลาโลเอร่าฮะคำยารู้ว่าสิ่งที่พี่ด่ากูมาพี่ยองเนี่ยกูมันเด่นเด่นเนี่ยดิวแล้วคุณละมันเลยยิ่งบัดดีดีเลยดีเลยสุดเด็ดได้เลยดีเลยโอ้มายก็อดเลยเลยดีเลย
ဟုတ်တယ်မလားလို့မှန်ပါဗျာအေးအဲ့ဒါရီယယ်လောက်တာရီယယ်လောက်လိုက်ရောခင်ဗျားတို့ကြိုက်ပြီးနေပြီခါတဘောကြာပြီးနေပြီဟုတ်တယ်မလားဆိုတော့ကာမရာဂတောင်းစဉ်တွေ့သွားပြီအဲ့ဒီအဆင့်ကိုမရောက်ဖဲနဲ့မိမိကအဲ့ဒီမြင်တဲ့အဆင့်လေးမှာပဲဖမ်းပြီးတော့မှာ ဒီအဆင့်ကတော့တော်တော်လေးယဉ်ကျေးတဲ့ယောဂီများမှာဆိုရင်တော့ဒါဟိုဖြစ်နိုင်တယ်ပေါ့လေเนาะယဉ်ကျေးလာတဲ့ယောဂီများဖြစ်နိုင်တယ်ဒါကလည်းပဲဟိုတိကနေရတရားမျိုးမဟုတ်ပါဘူးเนาะဒါစာလို့အရတာပြောရတာเนาะတကယ်တမ်းကျတော့ဖြည်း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 ရွေးရတာဒါတွေကเนาะအမှတ်အားကောင်းမှုတတိအားကောင်းမှုတမာရီအားကောင်းမှုအဲ့ဒီတမာရီကြီးက နော်ကိုယ်စိတ်ကကိုယ်ခန္ဓာအပြင်ဘက်ကိုမထွက်တော့လောက်အောင်ကိုငြိမ်ပြီးဆိုရင်စိတ်ကတကယ်မှာပဲနေတယ်ဒီအတွက်ကြောင့်မလို့စိတ်ကအပြင်ဘက်ကိုယောဂီဟာတမင်တက်တဲ့ကိုယ်ငကိုယ်တော့ကကြိုက်ခဲ့တဲ့အာယုန်တွေကိုလွတ်တာတော့စိတ်ကမထွက်ဘူးကိုယ်ငကိုယ်တော့ကကြိုက်ခဲ့ပါတယ်ဆိုတော့အာယုန်တွေကိုစိတ်ကိုတွန်းပို့ကြည့်တယ်မထွက်ဘူးအဲ့ဒီအဆင့်မှာအဲ့ဒီအဆင့်မှာမထွက်ဘူ
sing jarro. Hobby Maguro, woolly. No, Jajami Mabugo that was Sam Maguro, Maguro, Nina Sam Marimedo Manida. Taram you like there, I send you back on me like there. Bibi, that's it, Dabet, Dubulish Madura, Amyanam, Adi Madura. Taro at a self awareness pair. No, Sabiro Abale, wa, woo, no blue dog. Hello, Lobby's own up of his ugly. ไอ้อ๋อสิตรวจตัวบ่าอ๋อสิตรวจตัวอยู่ยาดาวสิตรวจตัวอยู่บ่เนาะだจังบ่รู้ดีดีเนี่ยเลมาดาอันเค้าเรียกว่าดงนี่แหละบาคอมเลยส่งบုတ်ล่ะบ่รู้ขอรอหมดดูขอล่ะเนาะกูเนี่ยโหๆที่เดนายะโดเรบ่เนาะส่งบုတ်ลงไปเปล่าจะบาซุเลยกูล่ะเอาเด้ အဲ့တော့ဒုံရီအက်ဆိုတာဒီအဆင့်ကိုပြောတာပါเนาะတကယ်ယောဂီကယူဆလို့ရှင်လည်းဖြစ်ပါတယ်အဲ့တော့ကောင်းပြီအဲဒုတိယအကြောင်းကဒီယောနီသောဆိုတဲ့နေရာမှာကဒီမိမိကနေစဉ်ဘဝမှာနေတဲ့အချိန်ခါမှာယောနီသောဆိုတာကအကုသိုလ်မဖြစ်ရေးအဓိကဒါကြောင့်မလို့ဟောအကုသိုလ်တွေနဲ့ပတ်သက်တဲ့မြင်တဲ့အာယုန်တွေတွေ့လို့ရှိရင်เนาะမိမိကဒီမမြင်အောင်ရှောင်ခြင်းတခြားအာယုန်လွှဲနေခြင်း တခြားတစ်ခုကိုလုံနေခြင်းဒီဒါယောနီတော်တွေမှာပါတယ်စိတ်တစ်ခုတည်းမဟုတ်ဘူးငါထားဘလို့လွတ်မလဲရှောင်းသွားလို့ရမလားမရဘူးမရလို့ရှင်ကဘလို့အာယုန်လွှဲမလဲဒီပြင်တစ်ခုကိုလွှဲထားမယ်အဲဒါစသည်ပေါ့ဒါရှောင်းအောင်အဲ့ဒါတော့တစ်ခုခုလွတ်ရလွတ်ကြောင်းကိုတွေးပြီးတော့မှဒါအာယုန်လွှဲခြင်းနေရာလွှဲခြင်းစသည်ဖြင့်လုံနေရင်ဒါယောနီတော်တွေမှာပါတယ်နေစဉ်ဘဝเนาะယောဂီအနေနဲ့ကတော့ယောနီတော်ဆ
ဒီဟာတွေကိုပြန်ခွာရကြတော့ယောနီတော်နဲ့ခွာရတယ်ဘာနဲ့ခွာလဲ ဒီဟာတွေကိုပြန်ခွာရကြတော့ယောနီတော်နဲ့ခွာရတယ်ဘာနဲ့ခွာလဲဗျာယောနီတော်နဲ့ခွာပါတယ်ဗျာဟုတ်ပြီဒါတော့ယောနီတော်ခွာတယ်ဆိုတာကနေ့စဉ်ဘဝမှာဆိုရင်ကိုယ်နှလုံးသွင်းလိုက်တဲ့အချိန်လေးပဲခွာသွားတာစိတ်ကနှလုံးယောနီတော်ဟောကုသိုလ်ဖြစ်အောင်ပေါ့နော်အကုသိုလ်မဖြစ်ရဲ့အတွက် ပြောင်းသွားတာနဲ့တခါကိလေသာစိတ်ကမလာနိုင်ဘူးလားလာပါတယ်ဗျာလာနိုင်တယ်ဒါကြီးတစ်ချိန်လုံးမဖြစ်ဘူးထိုနေ့လကောင်းသူစွာဝိပဿနာအထုတ်နေတဲ့ယောဂီကလည်းပဲမိမိကရှုကြိုက်ကလေးပဲเนาะရှုနေတဲ့အချိန်လေးပဲဒါဟိုပဲခွာထားတာเนาะပြစ္ဆုတ်ပန်တဲ့အာယုံပေါ်မှာရှုမှတ်သွားပြင်ဒီဟိုစောစောအာယုံကကွာနေတာเนาะဒီမှာတခုနေရာကတယောက်ပဲထိုင်လို့ရမယ်ဆိုရင်နောက်တစ်ယောက်လာထိုင်လို့ရသေးလား
ไม่ยากหรอกครับไม่ยากหรอกทีนี้มากู้ตัวสึกเล็กถ่ายท้าไปสออกู้ตัวลาลุยาล่ะลาลุบ่าครับถ้าเราตะแกรอตะคันตะเล็กจังกู้ตัวอาเนอกู้ตัวจ้วงพี่แล้วตัวลาไม่ถ่ายอูล่ะลาลุบ่าครับลาลุเด้ลุเด้เอ้อล่ะจังบ่รู้เนาะเนเซนบัวมาဖြစ်สิวิปัตตนาอัธุฏะยอกิมาဖြစ်สิไอ้หลูเปเลยสอตัมปอรารีเลเปราคณะเลยเว้ยเนาะไข่มาได้เป่มองถ้าเราเอ้อล่ะกูอริยะเมฆก็ยောက်แต่คาจ่อไอ้จังมา ตัสสัญญาตันโอสินโนเป่နိုင်တာเนาะအဲ့ဒါတော့တัสสัญญาတန်โอสินနေဘယ်လိုပဲလဲဆိုအောင်နားလေးမှာဖတ်ရအောင်ဗျာเนาะဒါလေးကိုကြော်ပြီးတော့ဖတ်ပြပါဟောဒီပိုက်ဒုတမယညံဖြင့်တိယံကနံပါတ်1တက္ကာယဒေတိဝိစိကိစ္စာသီလပဒပရမတ္တအိတာမေစရိယတုကိုသောတာပတ္တိမဖြင့်အကျွင်းမဲ့ပေ၏ ထိုသောတာပန္တိမြတ်မောက်တိ၏နံပါတ်2ကြံတန်းသောကာမရာဂနှင့်ပဋိကတန်ရောစင်တို့ကိုတက္ကတာဂါမိမဲ့ဖြင့်အကျွင်းမဲ့ပေ၏ထိုတက္ကတာဂါမိမဲ့ကိုတက္ကတာဂဂန္တိမြတ်မောက်တိ၏နံပါတ်3တိမ်မွေသောကာမရာဂနှင့်ပဋိကတန်ရောစင်တို့ကို အနာဂါမိမဖြင့်အကျွင်းမဲ့ပေ၏ထိုအနာဂါမိမကိုအနာဂန္တိမျက်မှောက်တည်၏နံပါတ်၄မာနဘဝရာဂအဝိဇ္ဇာတန်ရောစင်တို့ကိုအရဟတမဖြင့်အကျွင်းမဲ့ပေ၏ထိုအရဟတမကိုယဟန္တာသည်မျက်မှောက်တည်၏ဟုတ်ပြီဒါတော့စောစောကနော်ဝိပဿနာနဲ့ပယ်ထားတယ် နေစဉ်ဘဝမှာเนาะဆင်ခြင်နှလုံးသွင်းမှုယောနိတ္တမနေဒီကာရလေးနေပယ်ထားတယ်ဒါတံပရာရီလေးပယ်တာဟုတ်ဒါတော့ကောင်းပြီเนาะစောစောကသူပြောတယ်လေမိမိပယ်ထားတဲ့တန်ရောစဉ်ကိုလည်းပဲတဲ့เนาะဟာเนาะမိမိအဲနောင်တဖန်ပြန်မဖြစ်ရင်အပြီးပယ်တတ်နိုင်ကြောင်းဆိုတော့ကိုကစောစောကဝိပဿနာနေဆိုတော့ဝိပဿနာရှုခဲ့ကလေးတော့ပယ်ထားတာပေါ့ဝိပဿနာရလည်းရင်ပြန်မပေါ်လာဘူးလားပေါ်လာပါတယ်ခင်ဗျာရိုး
Yunga, Nene Jeta, Nyama Jeta, Nyama Jeta, and Nene Jeta, the Lau Bequame. Chain name or Gilly that in a shim nebula. She never, yeah. She needed me. We were the Nane, Pere Haga, ne Biroma. No, Nara could bet Halabi, Kuroma Shibu, that temporary way. Get adding a bell like deha. Now bedroma malauja, Banima Bellezo, Ria Menema Bede, Baniberale. Ria menema pevare, yeah. The Ria medi, Diosinego, Saya Megane, Saya Diosinego, Bele desro. No, to a bine du bediare, Najamolo, Sozoga Pada. Hori Dodaba, no, Dodaba di Megu, Yabi so yene, Diosinga, Nava, no, dia teka deities or deity bono, Wizikis a Diosin, Dilabada Paramada Diosin, Eda Diosin, Messia Diosin, Mirabale. ပါပါဗျာအဲ့ဒီငါးပါးကိုတောတာပတ္တိမေကိုရောက်တာနဲ့ဟောဒီတောင်းစဉ်ငါးပါးပဲပြီးသားဖြစ်သွားတယ်တောင်းစဉ်ကဘယ်နှပါးရှိတာလဲအားလုံး၁၀ပါးရှိပါတယ်၁၀ပါးရှိတယ်เนาะကောင်းပြီဒါတော့တဝက်တောင်ပါသွားတာအားရှိဖို့မကောင်းဘူးလားကောင်းပါတယ်ဗျာအေးเนาะဒါတော့ကောင်းပြီတောတာပတ္တိမေဖြစ်ပြီးတော့အဲ့ဒီတောတာပတ္တိမေရဲ့နောက်ကနေဝီတိစိတ်เนาะတောဖရိုဆက်လေးတစ်ခုကလိုက်တယ်အဲ့ဒါကဘာ
ပြန်ပြီးတော့သူကပြန်ပြီးဒီဟိုဆင်ခြင်ကြည့်တာငါတော့သောတာပန်တော့သောတာပတ္တိမေကိုကြာသွားပြီဆိုတဲ့ခါမှာနော်သောတာပတ္တိမေကပယ်တဲ့ကိလေသာရဲ့မပယ်တဲ့ကိလေသာရဲ့နော်ပြီးတော့မဲ့ရဲ့ဖိုလ်ရဲ့နိဗ္ဗာန်ရဲ့သူကငါမျိုးဆင်ခြင်တယ်နော်ငါမျိုးဆင်ခြင်တော့သောတာပတ္တိမေကြာပြီလို့သူ့ရဲ့နော်သူပယ်လိုက်တဲ့ကိလေသာတွေကိုဆင်ခြင်တော့ဒီ၅ပါးလာတွေ့တာနော်ဒီတောင်းစဉ်၅ပါ
Tagaro belai bi. Sora, no. Tingaba or belai bi. Chene ogadan the atebole dara. Biomes a tet dios in corre. A tekariaronga, a tet senijama bea me, lutusetama did. Edelumio, Toda bambugua ti duarago. No, mi mouth did, eh, lucora, no. Daughter Betty Megoya, Vipian Senior Cajaro, Tigilida Riga, Pele de Gilida, no, diaria.
Eri pele de gili dargo, gadari darido, baby bilo. Jan sent jene kama, dota bambogam, yamo dira, di gili darido, malaro bibi. No, a bibi and berabanabale. Ava, ava. Tabi me jan and avara o condela. Condeva, ya. Condebu. Rajamulo. Pera ngava chana ngava. Erago, no, dota bambogo a tidwa. Now, Anaga and the Garagan Yaudo, the Garagamara, Lono Yama Ben Nambu. Chandan de Kamaraga, eh? Chandan de Doda Bono, Pritikas or Doda Jura. Chandan de Kamaragan, Chandan de Doda Nakuku, Pere. Sora dua, Tawebesu Jabazo. Tawego Pere. Rada dua, a new bang on my Ben Nambu. Tara the Garagam Chede Kama dua, Adinaku, not allowed to bear like beefra, the Garagan sing a deed, eh? Anagan said. Nagan sent Jaro, Kamagoma to a dadded Yaga. No? Kama de Cerebum up to Yaga, Kamaraga corre. Pido Bidigas or Doda. The rock, Kamagon, Kama de Cerebum up to Yaga, ye? Doda ye, Dinukugu, I'm a jume belly. So Robinabale? Conabape lava, yeah. Alum bounce on a conabal of Joliarabon, no, did he? Dabbe do a bear out of Nababon, no? Tu goreng belaita naba taro ari kama kama go twae darade tana yaga ye dhoza ye era anaga ase ma abhi belai bi soro anagami me chabi ro bian bi ro sinjine kha jaro e ngaro kama go ma twae darade kama raga ye dhoza ye abhi belai bi dabe me au ma ro athe ma ro 30 jan ti de mana ye bawa raga ye aweisa ye bana ba jan ti le 3 ba ต้องมาเจนนี่บ่าเลยเอ้ไอ้หลูမျိုးเป่ပြီးတာရဲ့จันနေတာရဲ့ไอ้หลูမျိုးခွဲသေးတယ်နောက်ရန်တာဖြစ်ပြီရန်တာဖြစ်တဲ့ခါကျတော့จันနာတွေပဲเป่တော့มาบ่ရန်တာဖြစ်တော့ဘာတွေเป่လဲမာနာရဲ့ဘဝရာဂရဲ့အဝိဇ္ဇာရဲ့ပါဗျာအဲ့တော့မာနာเป่จ่ามาပြုတ်လဲအာယဟန္တာအစင်จ่ามาပြုတ်ပါတယ်ဗျာအဲအဲ့ဒါပြောတာအထက်အောက်ကတောတာပန်တဂရာကနာကံ ပြုတ်ပြုတ်ပဲနေရလားပဲနေသေးဘူးအကျန်းနေတော့ပဲလားတာဗိမဲ့ပါပါလွာလွာကလေးနောက်ဆုံးအဆင့်ကိုကြတော့ရတ်တမဲ့ညံနေကြမှာမှီတယ်သူကနဲ့တယ်ခက်တယ်ဒါတော့နဲ့တယ်ခက်တယ်ဖြစ်တဲ့အတွက်ထက်တဲ့ညံနေကြမှာမှီတယ်အဲ့ဒါကြမှာမျိုးပြုတ်သွားတာသူကကြာနာတွေကမပဲဘူးလို့တော့မထင်နဲ့အောက်ဆင့်တွေကပဲတော့ပဲလာတာဒါဗိမဲ့အမျိုးပြုတ်တာကြတော့ ยานาจังมาปยုတ်เด้ตะระก้องมีตะกะระกันอนาคันยานาคันเส้นที่อ๋อเนาะซ้อๆเปล่าแก่เด้มานาลิจันติเด้สร้าดาวเปล่าดาไอ้มานาบาไล่ဆိုရင်ยาถาวะมานะเด้บาได้แหละยาถาวะมานะบาพะยะญามาหลูรอโหมันดาโกโหมันเดอไดผิดเดมันบ่เนาะตู้มาตะเก๋ชื่อเดตะเก๋ผิดเดตู้ชื่อดาโกตะเก๋ชื่อโลตะเก๋ผิดโล စက်ကလေးအဲ့ဒီမာနာစက်ကလေးဝင်တာဒါတော့ဒီနေရာမှာကတော့သူများနဲ့ပြိုင်ခြင်းလို့တော့မဟုတ်ဘူးဗျာဒါပေမဲ့ကိုကိုကိုချီးမွမ်းလိုက်တဲ့သဘောလေးပဲဟောငါတော့ဒါလေးကိုထက်ထက်မြင့်မြင့်နဲ့တွတ်တွတ်လက်လက်ကိုပြီးသွားတယ်တည်သွားတယ်ရသွားတယ်စသည်ပေါ့အဲ့ဒါလိုလေးဖြစ်လိုက်တာကိုပဲမာနာလို့ခေါ်တာနော်သူတို့ဘာတွေနဲ့ပြိုင်လို့ပြိုင်တာမျိုးမဟုတ်ဘူးသူတို့ဘာတွေကိုနှိမ်ချတာမျိုးမ
ဒီနေရာမှာနည်းနည်းလေး Shashi like Baumala, Chilil and Nenejandinia, Dala with Domasro. Dota Vampi do Diniama, Messiriam Beula. Bevarepia. Tara Dota Vanha, Messiriam Machido Ubo, Hodomola. Mapia Diniama Ralin and Nenele Biobiavam. Balesuro Dota Vano Baruga, Messiriago Baby me. Loba or a baby la? Pedibo, yeah. Pedibu, loba jara, naganjama bera. Torodota bani bari ha. Mimima, shirari go, no? Oh,
ဒီသိင်းစီမှုရှိတယ်။အော်ဒါငါအပြစ်စီးပဲဆိုတော့အနေနဲ့သိင်းစီးမှုရှိတယ်။နော်။အဲ့ဒါမျိုးသို့တော်လည်းပဲမိမိကသူတို့ဘာနေပြီးတော့ဟောကြည့်လို့တဲ့အခါမျိုးမှာတော့ဖွက်ထားတဲ့အခါမျိုးတော့မရှိဘူး။သူများကဟာကြည့်ပြရစီဆိုရင်ပေးကြည့်ပါတယ်။သို့တော့သူတို့ဘာတွေကလာတောင်းနေတော့မပေးဘူးနော်။တော့ဒါပဲလာသမီးကတောင်းလာတောင်းနေတော့ပေးရမထင်နဲ့။ဘာဖြစ်လို့လဲဆိုရင်မက်စီးရီယာကမရှိတာလောဘရှိဘ
တော့ဒါပါစင်မကုန်သေးဘူးဒါမက်စီရီယာဆိုတော့မက်စီနဲ့လောဘတဘောချင်းတော့တူတယ်သို့တော့မက်စီရီယာဆိုတော့ကိုယ့်ရှိတာကိုသူတို့ဘာမထီစေချင်တာမတို့စေချင်တာမကန်စေချင်တာမသိစေချင်တာအဲ့ဒါလိုမျိုးဟာတော့မတူဘူးတဲ့သို့တော့မိမိရှိတဲ့ပစ္စည်းတော့တိန်ထားခြင်းတိန်ပိုက်ခြင်းငါဟာပဲဆိုတဲ့ဟာနဲ့ဟိုတော်တော်မိသိသိမှုတော့ပြုတယ်ဒါကြောင့်အနာဂံရောက်ခါကျမှနော်လူဘဝမှာအနာဂံရောက်ပြီဆိုတော့အဲ့
မျိုးသမီးတွေလည်းဒီတိုင်းပဲเนาะယောက်ျားနဲ့သားသမီးတွေကိုပစ္စည်းတွေပစ္စရာတွေအပြီးရင်ဥပုပ်တဲလို့ရှင်းပါးဒီလာနဲ့နေခြင်းနေမယ်မနေခြင်းလည်းပဲဘေကုနေဝတ်မယ်ဒီလာရှင်ဝတ်မယ်အဲ့လိုဖြစ်သွားတယ်ဒီကြမှာခွာတာဒီကြမှာကမာရာကခွာပါလားเนาะအဲနောက်တစ်ခုရှိတာကရဟန္တာကြတော့ဒါဒီမှာဘာမှမရှိတော့ဘူးဒါတော့ရဟန္တာဆိုလို့ရှင်ကတောင်းတိုင်းပေးသလားဆိုတော့မပေးတိုင်းလဲလောဘမဟုတ်
Takaronga di udai sura yaha kana nau jiba dua no kana nau jim mo piatana ria le duja mulu mia sobe ubri di pinya tara mene ube no dua ro ye silu yilu bau shabi ro lai biro loni ro duja mba ubri di nyai pinya re. Tane ma obolo wan teri ga jaung la dua di mia sobe yani ri watanga rori sungan tua yin jaung ma jaung song sura daba chana ari nia. อุดายิอเล่จ่าตัวเจ้าส่งจานนี่แกอะไอ้เช่นกันมาตัวอุบลวันเทรีมากะปันตุกุดายาลุตัวตอเรมาตัวเตียไทเนาะเนาะที่ตูเมียนโลชิยยูโลยาอองสุบิรมาเนาะที่มุสุติยากะที่อดาริบาริพิมิดาโกเทนะติเปมาเช็คเฮเรเช็คเฮรอดาลิยาติงกิดากะตัวดาปันตุกุดาลุเปียวดาเมียนโลติเมียยูเนนเดทาราตุโกลูจินเนอาเนเช็คเฮราเทมาเรอะราตูที่ตอเรยาเปียนลารออะริมาตูอะริอดายาลุจีอารากะรอเช็คเปียวบิ ดีดอเรียเปลี่ยนลารออะไรมาดูอะไรได้ยาลูกี่อะไรก็รอเช็คเบียบมาเนี่ยสอบพยากรลักกัดทำมาเลยเนาะโอ้เรื่องลูกบิดาอุลิแล้วเราลาลูดาโกเราตัวเนี่ยสอบพยากรรอเลยที่อาจารย์เห็นลูเร่เลยอาจารย์มาลูเร่ง่าเลยเนี่ยเด็กมันเลยลูบาร์เลยค่ะข้าวเวทาร์เด็กมันก็ลูกคันเนี่ยเราสู้เลยสุดละข้าวเวทาร์เด็กมันลูกคันเนาะเราเรายันดามาหัวกับอุบลุนทีเดียว อาเชมียาเด็กวิโรดเบกุนิมีดมีดสุดละลาบะเนบาบาเร่เด็กท่านเด็กวิโรดดีเด่งงานเลยน่าสงเด็งงานสุดละแต่น่าสงอบูมัทาวดีเด่งงานไม่ใช่เลยลูกเบียร์ละแต่เจ้ามันลุลุมันลุนัยมาบูเร่ไก่เนาะนั่นระดามีเร่นั่นระดามีดีโรมันเป็นนัยมาบูพี่อาเร่ถ้าเราดีเนี่ยมาอบลุนเทดีก้าอุดายมิดอุดายโกเชมียาเด็กวิโรดมันลุนัยมุลูกเบียร์ละก็ลบาชิลุละฮอบบะพี่อาฮอบบูมันเป็นเด็กนอบูเลยข้าวเวลาละชอบเวลาลูกเบียร์เชิดออกมาโรนู เนาะอะไรนั่นแหละท้าวแต่เจ้ามาลูกยันดามยามาไม่เป็นไม่เป็นอาจารย์มิจฉาเลยไม่เป็นบ่าวูเด้อแต่เป็นแม่ดาวเซนจังล่าสุดหรอฮอบบ่าวหอบผู้เนาะดาริจาร์อะไรมีมีอะไรมาบอกเลยแต่เราก็มีคู่ดีไปเลยนักคู่ก็ไปเลยบ่เนาะดาราอยากกิจสุดอยากสุดอะไรดีอ่ะลูกชิมาบ่อยากกิจมาดูบอกเลยด่า ชูมาโปมีเจ้าสาดีนัยเทียชาสีโดมีสีจิโยมียาโดเซนโยมีมูซาโดอายตนารูโกมีเนมีเนสาดีพิมมีชูมาโตเจ้าเอามาได้ไม่ติดตัวตัวอีแต่ย้อนเสบารูดีเจ้ามีโยดีอาลิโอซวาพิปอดักโกอีพิปอลีทูกามารากาสาดีโก ตายาเรซาดีเพียงพิปอดีอาจารย์มีมาอยู่ที่อีอีดงมาเชียงเพียงกามารากาซาดีพิปอเอาลงสอบไปจัดต่ออาสาสว่างนั่งลงตัวมูอาโยนิโดมันติการากุเลติอีมาติเชียงเจ้ากามารากาซาดี
ကင်းပြတ်သွားသည်ဟုတန်ယောစဉ်ကင်းငိမ့်ညောင်းဖြစ်သောယောနိသောမရတိကာရကိုလည်းသိ၏ရှုမှန်မှုရင်တန်လာသောအခါ၌ကာမရာဂစသည်ဖြစ်စေရန်နှလုံးသွင်းမှုစပြုသည်နှင့်တပြိုင်နက်မှတ်တည်သောကြောင့်ကာမရာဂစသည်ထင်ရှားမဖြစ်ပေါ်ဘဲကင်းငိမ့်နွားသည်လည်းရှိတတ်သေး၏ တန်ယောဇင်တို့ကိုအကျွေးမဲ့ငိမ့်စေတတ်သောမက်ကိုကိုပိုင်ဉဏ်ဖြင့်တည်ခြင်းတည်းကပစ္စဝကနာဉဏ်တို့ရောက်မှဖြစ်၏ရှင်ပြမကြပါဗျာမြင်စဲဆိုတာကတော့ပစ္စုပန်တဲ့တယ်ပေါ့လေမြင်စဲကြားစဲစသည်ပေါ့ဒါတော့မြင်စဲခဏကိုပဲဒါ ဥပမာယူပြီးတော့ဟောပြောပြပါမယ်မြင်စဲခဏမှာเนาะစောစောကလည်းပြောခဲ့ပြီးပြီမျက်စိစကုပ္ပသာရเนาะမျက်စိအခြေယုတ်ရယ်မြင်ရတဲ့เนาะအပြင်ဘက်ကအဆင်းယုတ်ရယ်အဲ့ဒီနှစ်ခုပေါင်းစုံပြီးတဲ့အတွက်ကြောင့်မလို့เนาะမြင်မှုမြင်သိစိတ်မဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲမြင်သိစိတ်ဖြစ်တယ်အဲ့တော့အဲ့ဒါတွေကစကုပ္ပသာရနဲ့အဆင်းယူပါယုံဆိုတာကဒါဒီ သူတို့နှစ်ခုကအာယရဏခေါ်တာပဲလေနော်ဒါတော့မြင်မှုမြင်သိမှုကြတော့မနာယရဏဘောဒါဒီအာယရဏလို့ခေါ်တယ်ဒါဒီအာယရဏတွေပဲနော်သူတို့ကပရမတ်ပဲရှိသေးတယ်ဒါကစကုပ္ပသာရယေအစင်ပရအစင်ဒီအစင်ယုတ်ယေသူတို့နှစ်ခုကပရမတ်ပဲရှိသေးတယ်သူတို့နှစ်ခုတိုက်ဆိုင်မှုကြောင့်မြင်သိမှုဒါကလည်းပဲစကုဝိညာဉ်စိတ်ကသာနံပရမတ်ပဲဒါတော့အဲ့ဒါတွေဟာတဲ့ဒီမျက်စိနဲ့အစင်သူတို့နှစ်ခုတိုက်ဆိုင်
ကိုစိတ်ဖြစ်ဖို့တကားပေါက်လို့ခေါ်တယ်။ဒီနေ့စိတ်ဖြစ်ကြောင်းတရားနော်ဗါတယ်လေစိတ်ဖြစ်ကြောင်းတရားပါဗျာဒါစိတ်ဖြစ်ကြောင်းတရားကိုပဲအာရဏနော်ဒါဒီနေရာမှာအာရဏဆိုတာဒီစိတ်တွေဖြစ်ပေါ်လာသူတို့တကားပေါက်တယ်ဒါတော့အဲ့ဒီမှာမြင်မှုနာမြင်တဲ့စိတ်မြင်တာကိုသိတဲ့စိတ်ကြားတာသိတဲ့စိတ်ဒီမှာဖြစ်ပြီးဒါပရမတ်တွေပဲဒါတွေဟာဒါအဲ့ဒီချိန်ခါမှာမြင်သိမှုဖြစ
ပြောင်းလဲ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 
မေဆွေရန်သူကွယ်လို့ပြညတ်တယ်ပေါ့လို့မေဆွေရန်သူကွယ်ရတယ်တပြန်နဲ့ကိလေသာတန်အောင်စင်းနဲ့မပေါ်ဘူးလားပေါ်ပါတယ်ဗျာပေါ်မယ်ဒါတော့မလို့ဒါတွေကနော်မိမိကယောဂီတယောက်အနေနဲ့ပြောမယ်ဆိုရင်တော့မှတ်စိတ်လွတ်တိုင်းလွတ်တိုင်းမှာဖြစ်နိုင်တယ်ဒါကြောင့်မလို့ဝိပဿနာရှုတဲ့ယောဂီဟာတစ်ချိန်လုံးသတိပဋ္ဌာန်ခင်းရမယ်နော်သတိပဋ္ဌာန်ခင်းရမယ်ဆိုတာဒါကိုပြောတာဘာဖြစ်လ
Silidari labu the gapum be like have No, balabu the gale. Silidari labu the gavap, ya. The gave. No, daji the gapum be like that. The jamulu, kill it that jamuko, oh, kill it that jamuko on Lucerodium Biola. Biola, ya. A kill it that jamuko on Suraga. I own the kuna to cut the man at the map of ya. Tower of Soto Mielalu Made. Mielai don't made, not a tantu jare, jale don't made. Miene ayone, jare ayon jama. Set I made the jamulu, a match and semadola. Set over, ya. Set the dragili that wing when she dealer. Meshiba, ya. Kang call me, Labi. Edlu mamma, mamma penne, mieno or malade, a dale jayo, me doyo, me doro mamado, mamma lay chindi. Payadola. အမှတ်ပြရက်သွားတဲ့အတွက်ကြောင့်ကိလေသာတွေတကားပေါက်ဖြစ်သွားပါလေ။အာဒါပဲ။အမှတ်ရက်တာနဲ့တပြိုင်နက်ကိလေသာကဟိုတဲ့လို့တော်တော်ကြီးကြာမဟဲ့ငါမမှတ်မိတော့ပြန်မှတ်တယ်ကြားရဲမှာကိလေသာညာကြီးဝင်သွားအဲ့ဒါခိုးတာပဲ။ဟဲ့။ကြားခိုးတယ်ဆိုတာဒါပြောတာ။ဒါတော့ကြားခိုးတယ်ဆိုတာဘာလို့ဆိုအမှတ်ပြတာပြောတာ။ဘာဖြစ်တာလဲ။အမှတ်ပြသွားတာပါဗျာ။ပြတ်သွားတာရက်သွားတာဟာ။ဒ
ဖြစ်တယ်ဆိုတာကိုသူကပြောတာ။ဒါပေမဲ့ဒီမှာ
Mimi Mulujanaga Gili Dam Pichin Agili Damolalo. Taro Dima Mimiga Mamad de Chinkama Babsilas, eh? Titayos and Gili Dari Pime Taro Mimiga Pit Lare Kama No Ongaro Lujin at the board damit at the ball, no mana the ball. တော့ပฏิကသဘောတွေဖြစ်ရင်အဲ့ဒီချိန်ကျမှတိလိုက်တယ်ဆိုကြပါစို့တိလိုက်တယ်ဆိုလို့ရှင်တိတဲ့အတိုင်းလူကျင်နာတွေ့တော့လည်းပဲကိုယ်ကသဘောကျတဲ့ဘောကြတယ်လူကျင်တဲ့အတိုင်းမှားရတယ်ဘာဖြစ်လို့လဲဆိုရင်မိမိကအပြင်ဘက်ကရူပါယုံအစင်းကိုသဘောကျတဲ့အာယုံကိုမြင်လိုက်တော့လောဘစိတ်မပေါ်ဘူးလားပေါ်ပါတယ်ဗျာလောဘစိတ်အတိစိတ်ပေါ်နေတယ်ဒါတော့ပစ္စုပန်တဲ့တဲ့ဒီဘာစိတ် ပညာကိုမှတ်တဲ့စိတ်ပြပရမတ်ကိုမှတ်တဲ့စိတ်ပါဗျာမဟုတ်သေးဘူးလေလောလောဆယ်ပေါ်နေတဲ့စိတ်အာယုံကိုမြင်လိုက်တယ်ပေါ်လာတယ်လူကျင်တယ်လေဆိုတော့တာယာရိုက်စီလောဘစိတ်မပေါ်ဘူးလားပေါ်ပါတယ်ဗျာအဲအဲ့ဒါပြောတာဒါတော့အပြင်ရူပါယုံကိုမြင်လိုက်တယ်မြင်သိစိတ်ကနေပြီးတော့မှပညာရောက်သွားတော့ဘာဖြစ်လာလဲဆိုရင်လူကျင်တဲ့စိတ်တတ်မြတ်တဲ့စိတ်သဘောကျတဲ့စိတ်ပေါ်တယ်ဒါတော့အဲ
ayong lo khora. No? Tara ari beso ba ayong le phit de twe chaw mo lo. Po la de ayong ne leyo nyi swa. No? Loba ne so da da ya de tomo tbo ja de tbo ja de lu jin ne nit de de lo mat ya de de. Ba chaung mat ya de le so yin lo lo se myin ne ayong ko tbo ja nit de ne lo. Di sei loba sei che di ma tan lan paw ni da. Da chaung tan lan paw ni de twe beso ba. Ho do mo la? ကျမပါဗျာအဲအာယုံကပြစ်ဆုတ်ပန်တဲ့တယ်ဆိုတာဒါပြောအဲ့ဒါကြောင့်အဲ့လိုမှတ်လိုက်တော့တဲ့မှတ်ရင်မှတ်ရင်ကနေပြီးတော့အပြင်ဘက်ကဟာလေးကမှတ်စိတ်နော်ဒီမှတ်ရင်မှတ်ရင်ကနေပြီးတော့မှဒီဝရင်ပေါ့လေယောဂီကနေပြီးတော့အပြင်ဘက်ကအာယုံကိုမှတ်တတ်သွားတယ်ဒါကတခုနော်ဖြစ်လာရင်မှတ်ရမယ်ဆိုတဲ့ဟာကတခုနော်နောက်ပြီးတော့ဒီခါဒီစောစောကဖြစ်လာတာစောစောကအဲဟိုးစောစောကမဖြစ်ပဲအခု
sit here, I'm a singing mule. Singing me by singing me, oh, ah. Disosa say the Pima ball, Lugina say the Tower of Magina say the Pima ball. No, Tower of the Atom near the Atom near the Bena sooner. Bena sooner, sooner, Arida, now she the gua. No, but do they loan the lesser? I'm beautiful, Adan did a digongua, dinna like you sooner as well. Can Eddie Luya Boma, Adangan, it is a daughter of Chibula. She daughter, yeah. She daughter, boy, and a daughter, Pido. Eddie daughter, the Mimiga ho, Adangole, Mamabu, Adangan, it is a pure do Kayagashi Yaldore, Kayagashi Boma, daughter, Pide, Soro, Pinya Gule Yaldore, daughter, Lepibi Soro, two years Senge Muga, Palace, or ye, Ioni Dopidoyo. ตาผิดตัวล่ะเลยอายอนิตอผิดตัวบาเลยเปียเอ้ยเลยอายอนิตอายอนิตอผิดตัวคุณน่ะก็ดูดอดาตันยอเซไม่ผิดพูล่ะผิดบาเลยเปียอ๋องาดิสิทธิ์ดิซ้อๆบอมาบอสิทธิ์ซ้อมาบอเนาะดอดาตันยอเซผิดมาบองางาก็ตู่ณะลงต้วนไล่ตาก็ณะลงต้วนมานี่ตากูอตันกูอตันมัดตาโลมาทาเว้เนี่ยอตันปั่นชินเนี่ยต้วยพี่รอมาอายุเนี่ยบอลาတော့ดอดาผิดตาบอถ้าတော့ดอดาตันยอเซผิดชินดิอายอนิตอมเนี่ยดิการาจอกไม่ได้ชาวล่ะ ရှင်းရှားပါတယ်ဗျာအဲ့အဲ့ဒါကိုလည်းယောဂီကတည်သွားတယ်တဲ့ဒါတည်တဲ့ချက်เนาะတည်သွားတာနောက်တစ်သိရပါလဲဆိုတော့အဲ့ဒီပေါ်လာတဲ့စိတ်ကိုပဲဩငါပေါ်လာရင်မှတ်ရမယ်အတန်ကြာကြာတဲ့အတန်ကိုမှတ်တော့မှတ်ရမယ်ဆိုတော့ဩငါသူကခုနကပြောတယ်ပြောတဲ့သူကိုဖြောက်ပြီးတော့အတန်ပရမတ်ကိုတစ်ခါပြန်ပြီးတော့နှလုံးထဲမှာနှောရဲမှာမကြံဘူးလားကြံပါတယ်ဗျာကြားတာကိုပဲကြားတယ်ကြားတယ်ကြားတယ်လို
ကိုယ်ပြီးတော့အတန်ပရမတ်ကိုမှတ်တယ်နော်ပုဂ္ဂိုလ်ကွဲသွားတယ်အဲ့ဒီလိုပုံရိပ်ပြောက်ပြီးတော့မှဒေါသလေးပြေးသွားတယ်ပြေးသွားတော့နော်ငါပရမတ်ကိုမှတ်စစ်ကိုအဲမှတ်လိုက်တဲ့ခါကျတော့လည်းပဲစောစောကဒေါသပြောက်သွားပါလားလို့နော်တည်တယ်ဒါတော့ဒေါသပြောက်အောင်နော်မှတ်နေတာဟာယောနိဒမနိတိကာရကြောင့်နော်တနည်းမိမိပေါ်လာတဲ့အာယုံကိုမှတ်လိုက်တဲ့အတွက်ကြောင့်မလို့ဒေါသစိတ်ပေါ်နေတာပျောက်သ
ဖြစ်ပါဗျာအဲ့ဒါတော့အဲ့ဒါယောနိသောမနေတိကာရလို့ခေါ်တယ်เนาะဒါယောနိသောမနေတိကာရဆိုတာเนาะအာကုသို့မဖြစ်အောင်ကုသို့ဖြစ်အောင်เนาะသူကလှုပ်ပေးတယ်လေဒါတော့ကောင်းပြီဒါတော့ဒီတန်ရုပ်ရှင်နေဖြစ်လာတဲ့တန်ရုပ်ရှင်ဒေါသတန်ရုပ်ရှင်ကိုပြအောင်ကြားတဲ့တိုင်မှတ်ပေါ့မှတ်တဲ့ခါကျတော့
Pinya Biaware, and then Brahma Boma Made, Made Kajaro, Seglia Nye, Biro Shin, Biro de Capian Giore, Gira Kajaro, Pian Dire, oh, no, Rada Dives in Biabo Solution, Yoni Dominic Gara, Shima Pime, Yoni Dominic Garajan Biaware, Deni Malu Biaware. Tazaro Tagale, Yogi Yaseta Mamashimula. ရှင်းသွားပါလေခင်ဗျာတိသွားတယ်ဒါနောက်တက်တတိနောက်တစ်ခုကတော့ဒါကစရောကြီးရေးထားတယ်မရှိစရောကြီးရေးထားတယ်နော်ဥစဉ်ထုတ်ပြနေတာရှုမှတ်မှုယဉ်တန်လာတော့ခါဒါလေးမှတ်တာပါတယ်လေရှုမှတ်မှုယဉ်တန်လာတဲ့ခါနိုင်ပါဗျာအဲဒါစရောကြီးရေးထားတာပဲလေနော်ဘယ်သူမဆိုအထုတ်ကစားမှာတော့နူတာပေါ့သို့တော့ကာလရှိကြာဇွဲနမဲ့တန်တဲ့နဲ့ထုတ်လို့ရှင်ဒါဖြစ်ကုန်ဖြစ်တယ်နော်ဥစဉ်တို့မြေရန်ပြောတ
ဖြစ်ဖြစ်မြင်เนาะဝိရိယစိုက်တော့တတိပေါ်ဝိရိယစိုက်လို့ရှိရင်ပထမတော့ဗမ်းမိမလဲဟိုပြည့်တည်ပြည့်ဒါပေမဲ့ဝိရိယကတစ်ခါတည်းတင်ပေးတင်ပေးတင်ပေးဝိရိယနဲ့တင်ပြီးတော့ဩတတိလေးကထင်လာတယ်ဝိရိယစိုက်တော့တတိပေါ်တတိပေါ်တော့သမာရိယဆိုတာတတိပေါ်တယ်ဆိုတော့ပိစုပန်တဲ့တဲ့ပုံမှာအာယုလေးကိုကတ်မိလာပြီးပြောတာကတ်မိလာတော့အဲ့ဒီခါမှာတစ်ခါနောက်တဲ့ပိစုပန်အာယုနဲ့တတိနဲ့တွဲမိပြီးဆိုတော့ဟောငြိမ်သွားတော့သမာရိဖြစ်နော်တတိပေါ်တော့သမာရိဖြစ်သမာရိရဖြစ်တော့ပညာရပညာဆိုတာဝိပဿနာပညာဩဒါလေးကမမြဲပါလားပေါ်ပြီးပြောက်ပါလားဖြစ်ပြီးပြစ်ပါလားလို့သိတာဒါကြောင့်မလို့ပညာဖြစ်တော့ယုတ်ဖြစ်ပြပညာပေါ်တော့ယုတ်ဖြစ်ပြမြင်တယ်ပညာပေါ်တော့ဘာမြင်တယ်လဲဖြစ်ပြမြင်ပါတယ်ဗျာအဲအဲ့ဒါအဆက်ဆက်သွားတယ်ဒါကြောင့်မလို့ရင့်တန်နေဆိုတာမွေးထုတ်မွေးယူရပါတယ်လှုပ်ယူရပါတယ်ဒါတော့ရင့်တန်လာတဲ့ခါမှာတဲ့အားထုတ်မှုအလေးကျင့်ဖြစ်လာပြီ habitual ဖြစ်လာ habit ဖြစ်သွားပြီနော်ဝိပဿနာမှာမှတ်ထားနော်ဝိပဿနာမှာအလေးပါအောင်ဝါသနာပါအောင်လုပ်ပါတဲ့ဘာပါအောင်လုပ်လဲဝါသနာပါအောင်လုပ်ရပါမယ်ဖေဝါသနာပါအောင်ဆိုတော့ကထားလိုက်တာနဲ့ထားတဲ့အမူအရဆက်ပြီးတော့မှတ်တာကိုစစ်ကတန်းသွားတာပြောတာနော်အဲ့ဒါမျိုးဒါတော့မိမိကအတန်ကြာကြားလိုက်တာနဲ့ဖတ်ပြီးမှတ်လိုက်တယ်အဲ့ဒါဝါသနာခေါ်တယ်အလေးဖြစ်သွားတာနော် happy jiro karma ပေါ့ happy ဖြစ်သွားပြီအလေးကျင့်ဖြစ်သွားပြီဒါကြောင့်မလို့အလေးကျင့်ဖြစ်ပြီးဆိုရင်ဘာမှမစဉ်းစားတော့ဘူးဟောဘက်ကအတန်ကိုဘာမှမစဉ်းစားတော့ဘူးအတန်ကိုဖမ်းဖမ်းပြီးတော့မှတ်တာပြောတာအဲ့တော့ဝါသနာလေးအကျင့်လေးဖြစ်တော့เนาะဟိုဘက်ကအတန်မစင်စားပဲအကျင့်ဖြစ်နေတဲ့ခါကျတော့ပေါ်လာတာနဲ့မှတ်တော့တာပဲဒါကြောင့်ရာဂစသည်ကာမရာဂစသည်ဖြစ်စဉ်ကနှလုံးသွင်းမှုစပြုသည်နဲ့တပြိုင်နဲ့เนาะအဲ့ဒါလေးကိုမှတ်ထားပါစပြုသည်နဲ့တပြိုင်နဲ့ဆိုတာကမိမိထဲကိုအာယုံဖြစ်စေအတန်ဖြစ်စေပေါ့လေအစင်းဖြစ်စေเนาะရောက်လာတယ်ရောက်လာတော့ကြိုက်ချင်းမကြိုက်ချင်းသဘောကြချင်းမကြချင်းကနော်နော်လေးစလာပြီစလာတော့ဟာချက်ချင်းတည်တယ်မှတ်နေကြဟုတ်ချက်ချင်းတည်တဲ့ခါကျတော့ဆက်တွဲလို့ရှိရင်တော့ကြိုက်မကြိုက်ဒေါသဟောင်းပေါ့နော်ဒါတွေဖြစ်တော့မယ်ဒါတော့ဇာဝစင်တစ်ခုခုဖြစ်တော့မယ်ဆိုတော့အဲ့ဒီမိလိုက်တာကနေစပြီးတော့မှဖန်တာမှတ်တာပဲဒါကြောင့်မလို့နှလုံးသွင်းမှုစပြုတင်းနေဆိုတာနည်းနည်းလေးသူကနေဟိုအာယုံပေါ်မှာစိတ်ကလေးကစိုက်နေပြီစိုက်နေပြီသွားတော့မှဒီကနေရှေ့နည်းနည်းလေးလွတ်လိုက်တာနဲ့သွားတော့မှစဉ်းစားပြီအဲ့ဒီတော့အဲ့လိုစဉ်းစားတာကိုယောဂီကရိပ်မိသွားတယ်ရိပ်မိတော့သူ့ရဲ့မှတ်အားကောင်းနေပြီလေဒါကြောင့်မလို့အဲ့ဒီရိပ်မိတာနဲ့တပြိုင်နဲ့တည်းတခါတည်းသူကစဖမ်းတော့တာပဲမှတ်တော့တာပဲเนาะဒါတော့အဲ့ဒီမှာကာမရာဂစတ္တိကထင်ထင်ရှားရှားမဖြစ်တော့ဘူးเนาะကြိုက်ချင်းမကြိုက်ချင်းဆိုတဲ့သဘောတရားကထင်ထင်ရှားရှားမဖြစ်တော့ဘဲနဲ့စပြီးတော့ပေါ်တော့မဲ့အနေထားလေးကိုခေါင်းပြူနေတဲ့အချိန်မှာပဲအမှတ်ကဥသွားတယ်အမှတ်ကဥတဲ့အတွက်ဖြစ်ခွင့်မရဘူးဖြစ်ခွင့်မရတော့ငြိမ့်သွားတယ်ငြိမ့်သွားတော့ဩเนาะเนาะဒါလေးကမှတ်လိုက်လေဒီလိုငြိမ့်သွားပါလားလို့ယောဂီကတည်သွားတယ်တဲ့เนาะဒါကယောဂီကဟောမှတ်တယ်လေအာအဲကြာလာပြီကြိုးလဲကြိုးစားတယ်เนาะတကယ်လို့ဖြစ်ဖြစ်ကလည်းမြင်နေပြီခုနပြောတဲ့ဝိပဿနာမှာဥရိယပြညာမှာတရုဏဝိပဿနာအနုပိုင်းရှေ့ပိုင်းเนาะဘလဝဝိပဿနာအရင်ပိုင်းအထက်ပိုင်းလို့ဒီလိုနှစ်မျိုးရှိတယ်ဘလဝဝိပဒနာလို့ခေါ်တဲ့ဖြစ်ဖြစ်ကိုဖြိုင်ပြန်ကြီးထင်ထင်ရှားရှားစိတ်စိတ်မြင်တဲ့အချိန်မျိုးကြရင်ယောဂီရဲ့စိတ်ကတော်တော်ငြိမ်ပြီးနော်အာယုနမိတ်တွေပေါ်တာဟိုလင့်ဒီလင့်ဟိုဘော်ဒီဘော်ဟိုရန်တာဖရားတွေပေါ်တာဒါတွေလည်းမလာတော့ဘူးဒါကြောင့်မလို့ပေါ်လာတဲ့အာယုကိုသူမလွတ်တမ်းဖမ်းနေတာမလွတ်တမ်းဖမ်းနေတာဖမ်းနေတဲ့အတွက်ကြောင့်မလို့သူ့စိတ်ကလေးယိုင်သွားတော့ကိုယိုင်မှန်းသိတယ်ယိုင်မယ်လို့ဖြစ်နေတဲ့ဘျူတီမှာဖမ်းမှတ်လိုက်တာအဲ့ဒါကြောင့်မလို့တဲ့哦ดูโลမှတ်လိုက်တော့လဲငြိမ့်သွားပါလားဆိုတာလဲသိတယ်တဲ့ငြိမ့်လဲငြိမ့်ပါတယ်တဲ့เนาะဒါကဘာအဆင့်လဲဆိုရင်ဝိပဿနာအဆင့်ဘာအဆင့်လဲ
Vipadana sema phya. Ari vipadana sema ka ro da temporary web pe ma bo bya da temporary abandon bo no. Da ro temporary abandon ma ari ya le ka now be ro ma thawara ko shi ko pyan ma la ro de thawara be jin ka ro be cha ma be le so yin me nyan ko yauk ma be de. Be cha ma be le. Me nyan yauk ma be ba de phya. Be bi da ko nga ba ri be de le so da ja da pisavakana nyan ne chi ma ti de. Ba ne chi ma. Pisavakana nyan ne ကြည့်မှာတည်ပါတယ်ဗျာအေးပိစောကနာညာနဲ့ကြည့်မှာတည်တယ်เนาะဒါကြောင့်မိမိတို့ဒီနေ့ဒီခုနညာအစ်စ်ပေါ့เนาะအရိယာမေညာကြီးတွေနဲ့မရသေးပါမယ်လဲပဲတဲ့ဦးဇင်းခုနပြောတယ်လေအခုတင်ကြားထားတဲ့ညာကိုတုဒ္ဓမေညာညာလို့မှတ်ပါပါတယ်လေတုဒ္ဓမေညာညာပါဗျာဒါမေညာတော့မဟုတ်သေးဘူးတင်ကြားလေ့လာထားတဲ့ညာတုဒ္ဓမေညာညာအဲ့ဒီတုဒ္ဓမေညာညာနဲ့ကို့မှာလွန်ခဲ့နေတဲ့တန်ရုံးစဉ
ဒီကာရနဲ့ဆင်ကျင်နှလုံးသွင်းထိမ့်ချုပ်နေတဲ့အဆင့်တော့အဲ့ဒီအဆင့်လေးလောက်တော့မရှိသေးဘူးလားဗျာရှိသေးပါတယ်ဗျာအဲအဲ့ဒါလေးလောက်တော့မိမိရသိချင်ပါတယ်เนาะဒါဥစဉ်တို့ရဲ့ဒီအဆင့်ကရောမရှိသေးမှာတဲ့မဟုတ်ဘူးရှိအောင်ကိုလောရမှာပါတယ်လေရှိအောင်လောရပါမယ်ဗျာလောရမယ်ဘာဖြစ်လို့လဲဆိုရင်အဲ့ဒီအဆင့်ကပြဿနာပေါက်တဲ့အဆင့်ပြဿနာပေါ်တဲ့အဆင့်ပဲเนาะအာဟုသူအာ
Pinereago, a mipian, a bed in and day in Dama Nizin Boama, Mimi Boama, Agudo, a pin nebby good of him yaw, Yoni Dominicara lay Nizin is in Boam Yalu, no, Tain Jow Nanya Bazigon the Ribia. Taru, Taru, Taru Bapia. Kindy Ninjaro, till I bet Habido, Jana Sabarobia.